ကုသိုလ်စုစုရရတို့ကိုရသက်သွန်ချသည့်ဓမ္မသဘင်ဝဲတရားလူခံရရောက်ရှိလာကြကုန်သောမျိုးကောင်းသားမျိုးကောင်းသမီးပေါင်းသူတော်ကောင်းတို့အားဓမ္မဒါနအမတဒါနအနေအချင်းပေးလှူအပ်သည့်စဉ်းစားဖို့တော့လိုနေပြီလို့အမည်ပေးထားတဲ့တရားတော်ဗတရားပါလေစဉ်းစားဖို့တော့လိုနေပြီလို့အမည်ပေးထားတဲ့ဓမ္မကထာဒေသနာဒီကနေ့ဟောကြားမည်ဖြစ်လေသောကြောင့်တရားမောကြားသည်မိတရားမနာကြားသည်မိမှာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုရား6ပါးသခင်သဗ္ဗညုဘုရားရှင်ကိုယ်တော်မြတ်ကြီးကိုရောသေးသောလက်ကိုချီးမွမ်းရှိခိုး၍ဓမ္မသဘင်စတင်ဘွားညာရအောင်အလုံးပရိသတ်ပေါင်းသူတော်ကောင်းတို့ကလက်ကိုချီပြီးတော့ဘုရားရှင်ကိုယ်တော်မြတ်ရဲ့ဂုဏ်တွေကိုအာရုံပြုနေပါဘုရားကဓမ္မသနပလင်ဌာနကနေပြီးတော့ဘုရားရှင်ကိုယ်တော်မြတ်အားချီးကျူးကောရောပူဇော်အပ်တဲ့နမကာရဘုရားရှိခိုးဖြစ်ဘုရားရှိခိုးပူဇော်၍ဓမ္မသဘင်စတင်ဖွင့်ရအောင်အိန္ဒုမုနိနာတေမုခမနဝတပ္ပဇန္တုနံကရံကန္တံသိတံတတောအိန္ဒကောထာတုမေတိတေမုနိနာငါဗျာသောမုနိကိုတုမေကြီးတကောဝဝတို့ဖြင့်အစိုးရခြင်းရှိတော်မူသောမြတ်စွာဘုရားအိန္ဒုထက်ကောင်းကင်တလွားမှာဖြံမြန်းကသွားနေတဲ့ယထာပုံနေမီလမင်းရောင်ကြီးသည်သဗ္ဗဇန္တုနံမြင်ရသူအစာသာရှုညာသူထွေထွေအသင်္ချေမကတတ္တဝအနန္တတို့ဤမနံအာကာဝေဟွန်ထက်ကောင်းကင်သို့အရှင်မောဂတာတော်မီလာတော်မီဟုအလေးလီရောရံပြီးတော်မျောမှန်းနေတဲ့စိတ်ကိုကန္တံအနေရမကဲ့သို့မပြည့်ရဖဲနှစ်သက်ခြင်းနဲ့ပြည့်စုံရလေအောင်ကရံကရံတော်လူတို့စံတာခုသမျှကိုဖြည့်မတော်မီစိတ်ကကြည်လျက်ဥရိတောင်းညောသာဝကောမှာလောငါထွက်ပေါ်လာ၍ဆက်ဆက်မကွာကရုဏာချေဖြင့်ပြုရှာပါပေ၏တိတံသန္တကုနန္တတမြအလွန်တရာအေးမြတ်သဖြင့်အေးပထမအေးကြီးအေးဓာအလေးလေးကိုတတော်ဤဝမပြတ်မကွယ်ဆက်ဆက်မနှေးသူပေါ်လာလည်းအေးမြတဲ့အေးဓာကိုပေးတတ်တဲ့ကဲ့သို့တေငါးပြသောမုနီကိုတုမရှိအဟုတ်တကိုးတို့ဖြင့်အုပ်ဆိုးတော်မူသောထိုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီး၏မူခံပုံပန်းတူညီလာမင်းရောင်ကြီးကဲ့သို့လျံပါထင်ပေါ်ရွှေမြဲနာတော်ကြီးသည်တပ္ပဇန္တုနံမြင်ရသူအစာသာရှုညာသူအထွေတွေလူတွေနတ်တွေမြမတွေနဲ့ဂရေဂရမကောက်များပြားလာသည့်တတ္တဝအစာသာတို့ဤမနံပုဂ္ဂလာအထုမကိုက်ပေမို့စူးဆိုင်ခါရင်ဖူးလိုက်ပါမည်ဆိုတဲ့စိတ်ကိုကန္တံဘယ်တော့မှမမုန်းနိုင်ခမုန်းခိုင်ပန်းတဲ့ကဲ့သို့ခင်မင်းနဲ့တဲ့စုံမဲ့ခြင်းကိုကရံတော်ပုဂ္ဂိုလ်တတ္တဝါမန္တမြတို့ဤအာသာသန္တာကိုမှန်စွာထောက်ချ၍ပြုလဲပြုတတ်ပါ၏တိတံကိလေသာမိဖိကစေ၍ပူမီတွေလောင်ပူရောင်တွေဖုံးယူချုံမရပူလုံးတွေကြွနေကြတဲ့တတ္တဝအနန္တတို့ကိုအေးမြစေကြောင်းအေးပေါင်းစုံစွာအေးဓာဖြာဖြာကိုတတော်
တရားရောက်ကြီးထိန်ထိန်လီ၍ကြံစီသောအပိသနာတော်မူတတ်ပါပေ၏အိနေကောဣတ္တရိယဓမ္မယတသိရိကာမပယတ္တမိဘုံတော်6လီတို့ဖြင့်အစိုးရခြင်းရှိတော်မူသောသောဘုရားတိရကုအေကြည်ဂုံငင်းညီ၍ကဘာလှဲ့လေလာမင်းရောင်ကြီးဟုဆိုအပ်သောထိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်မေဖရာတပည့်တော်ဤဒေတုံမကံသင်တရားနာပရိသတ်ပေါင်းသူတော်ကောင်းတို့ဤသည်သေးကိုရရတွင်အမြတ်တင်သည်ယူခံတွင်ခေါ်ဥခေါင်းပေါ်၌ထာတုမယေမယိုင်ကြောက်စာတိုင်းကြီးကဲ့သို့ခိုင်ခိုင်မမယတ္တံရွှင်ပြုံးတရေသုံးတော်မူလဲပါရွှေဖုံးတော်ရောင်ထိန်ထိန်ပြောင်းသည်လာမေရောင်ကြီးရှင်သူမြတ်ကြီးဖယားမေတ္တာဘုစပိုက်လေးတွေရွတ်ဆိုရဲနဲ့မေတ္တာပို့လို့လိုက်ကြရအောင်လိုက်ဆိုပါစัจ java လာအနန္တ၌လုံးစုံခတ်သိမ့်တတ္တဝါတွေကိုမတန်တန်ပူပန်ဆွဲတဲ့ကိုယ်စင်ရဲ့လက်ကျင်ပါစေဘေးအတန်တန်ရန်ခသိမ့်တို့ရှောင်းငါတိတ်လို့ငြိမ်ပါစေစိတ်မှာတန်တန်ပူပန်ဆွဲတဲ့စိတ်စင်ရဲ့လက်ကင်ပါစေရှင်ရဲ့ကုန်ခံနိဗ္ဗာန်သမယနိုင်ပါစေဧဒါကဗုဒ္ဓဟောကြားမေတ္တာထားပွားတဲ့အတန်ပါပဲစัจ java လာအနန္တ၌လုံးစုံခတ်သိမ့်နတ်မြမာတွေကိုမတန်တန်ပူပန်ဆွဲတဲ့ကိုယ်စေရဲ့လက်ကင်ပါစေဘေးအတန်တန်ရန်ခသိမ့်တို့ရှောင်းငါတိတ်လို့ငြိမ်ပါစေစိတ်မှာတန်တန်ပူပန်ဆွဲတဲ့စိတ်စင်ရဲ့လက်ကင်ပါစေရှင်ရဲ့ကုန်ခံနိဗ္ဗာန်သမယနိုင်ပါစေဧဒါကဗုဒ္ဓဟောကြားမေတ္တာထားဘွားတဲ့အတန်ပါပဲသဗ္ဗေတိယောဝဝဇန္တုသောကောရောဂဝိနာတတုမတေဘဝံတန္တရာယဒုက္ခိတိကာယုကောဘဝသဗ္ဗေတိယောလုံးစုံသောဘေးဥဝယောဂအန္တရာယ်ဟူသည်များပေါင်းတို့သည်ဝဝဇန္တုရှောင်းလွှဲပြောက်ပြကြပါသေးကုန်သောကောသသောကတရားသည်၎င်းရောဂောသကအနာယောဂသည်၎င်းဝိနာတတုပြောက်ပြပါစေအန္တရာယအန္တရာယ်ပေါင်းတို့သည်မဘဝတုမကြမရောက်ကြပါစေကုန်လက်ဒုက္ခိတောကိုယ်စိတ်နှပြကြံမှာချမ်းသာဝမ်းသာကြကုန်သည်ဖြစ်၍
ဒီကယူကသက်ရာတန်ကိုကြော်လှမ်းနိုင်ကြကုန်သည်ဘဝတုဘဝတုကောင်းစွာမဲ့သွေဖြစ်နိုင်ကြပါစေကုန်တည်းမေတ္တာအတိတမေတ္တာပဋ္ဌာနာများပြုပြီးတော့ဒီနေ့ဓမ္မသဘင်စတင်လို့ဖွင့်ပါတယ်လက်အုပ်လေးတွေအောက်ချထားကိုရေရှိထိုင်နိုင်မဲ့ဣရိယာပုဂ္ဂိုလ်ပြင်ပြောင်းထိုင်လို့ဘေးတိုင်ဒီနေ့ဟောမဲ့တရားကစဉ်းစားဖို့တော့လိုနေပြီတဲ့ဗာတရားပါလေစဉ်းစားဖို့တော့လိုနေပါဗျာတရင်ကလည်းကျွတ်တော်မယ်တဝါကျွတ်လို့တစ်နှစ်ကုန်အသက်တွေကြီးသေဖို့ကနီးတွားရတော့မယ်လမ်းကတဖြည်းဖြည်းနဲ့နီးလာတော့ဘယ်သွားလို့ဘာလုပ်ကြမှာတော့တစိုက်စိုက်ကဲနဲ့သွားလိုက်ကြတယ်ပစောချာလဲလဲနဲ့ခရီးသေးပဲမှာအိတ်မယ်မိုးချုပ်ဖို့ကွယ်ရိတ်ခမ်းခဲ့သာရိတ်ခမ်းခဲ့သာအိတ်တန်းခဲ့ကိုစီရှာကြတယ်မြိုင်ဟေမသေးလာဥဟာကွယ်လင်းပြတွေကမြူလို့နှစ်ပါးသွားထွက်တော့လူပြက်တွေဆိုတယ်များထင်းမနေနဲ့နှစ်ပါးသားထွက်မှလူပြက်တွေရှိကတန်းစီပြီးတော့ထွက်လာတာစောတန်ကြားဖို့တယ်ဟုတ်လားအေးတစိုက်စိုက်ကဲနဲ့သွားလိုက်ကြတယ်ရွှေရောင်ကကြည်တဲ့နဲ့ခရီးသည်ပစောချာလဲလဲနဲ့ဟုတ်ပါဗျာဟိုဘက်ကလူပြက်ကထောက်တယ်ဘယ်နဲ့ရှေ့တိုးဆိုပါအောင်ရှေ့တိုးဆိုပါအောင်ကြားဘူးတယ်မဟုတ်လားပစောချာလဲလဲနဲ့ခရီးသည်ပဲမှာအိတ်မယ်ကွယ်ဆိုလေဗျာသူတို့ပြောတာကြားဘူးတာပြောတာပါကိုလည်းဆိုကြည့်တာရလားလို့ရတာပဲမဆိုတော့မဆိုဘူးကိုင်းနေတော့ပြောချင်တာကမိုးကချုပ်တော့မယ်နေကဝင်တော့မယ်6နာရီ9နာရီညနေဝင်တယ်လို့60 90 80မိုးချုပ်ပြီတဲ့ခရီးတယ်ဗမာအိပ်မဲ့ဘယ်ကိုသွားမယ်တော့လိုနေပြီဘာလို့ဖို့လိုတယ်အဲ့ဒီနေ့စဉ်းစားဖို့လို့ပြောမယ်ဘာလို့ပြောမယ်အဲ့ဒါစဉ်းစားဆိုတဲ့နေရာမှာဘုန်းကြီးအကျွေးတစ်ခုကျမ်းနေတာရှိတယ်အကျွေးတွေလည်းကျမ်းတာအများကြီးပဲပတ်စံကျွေးမဟုတ်တရားကျွေးတွေကျမ်းနေတာဟိုအရိမတေယဗုဒ္ဓဝင်တရားဟောပြီးတော့ကောပိဓမ္မပန်လို့ရတရားဟောပြီးတော့အဲ့ဒါဟိုအနှစ်3သိန်းနဲ့8000နဲ့ကဗုဒ္ဓဝင်အရိမတေယမြတ်စွာဘုရားပွင့်တော်မူဟောပြီးတော့အဲ့ဒီဘုရားမပွင့်ခင်နဲ့ဒီဘုရားဈာကာလဘာတွေဖြစ်မှာတုံးဆိုတာကမပြောခဲ့တော့ကြံနေတော့အဲ့ဒါမနစ်ကတရားမှာအသက်ကလေးရတဲ့ရှည်စီလို့ဆိုပြီးတော့သက္ကဝတိသုတ်အဲ့ဒါအကျွေးဆက်တော့ပြီးသွားတယ်အဲ့ဒီအကျွေးကကြေသွားတယ်ဘုရားဟောရတာရှိတဲ့ငရဲအကြောင်းသိကောင်းစရာတဲ့ဗာတရားလဲငရဲအကြောင်းသိကောင်းစရာအပေတခါကြပြန်ရခက်တယ်အပေမှာပဲတဝဲလေလေနေစဉ်ဒုက္ခခံရလို့ရဲ့ကိုယ်သလားပြုကမလွယ်တယ်ငရဲရေးရှိတာအကြောင်းဟောတာပြီးသွားပြီပြောခဲ့ဘူးတဲ့နတ်ပြည်6ထပ်အကြောင်းဟောဦးမယ်လို့ဘာအကြောင်းဟောလဲနတ်ပြည်6ထပ်အကြောင်းအကျွေးကြံနေတယ်ကြာလားမကြာဘူးလားဒီနေ့ဥပုပ်နေ့မှာဒီပရိသတ်ကြီးဘာလာလောက်တာလဲကျွေးလာတောင်းတာဘာလာလောက်ကျွေးလာတောင်းတာဘယ်လိုရှိတောင်းလဲဆရမယ်ဗောအေးပေါ်လေတောင်းကြဗောခါနာနာနဲ့ဆရမပြောက်ဘူးပရိသတ်ခါနာတာအဟုတ်မပြောက်တာမပြောက်ဘုန်းကြီးကလေမနေ့ကတော့စဉ်းစားတယ်အိုးရှင်မနောင်ကရင်နဲ့သေသေးတာငါလည်းဟောရင်လည်းသေမတတ်နိုင်ဘူးခေါ်အဟုတ်ပြောတာပရိသတ်အဲ့တော့ဒီမှာနတ်ပြည်6ထပ်တော့အကုန်မပြောဘူးပြည့်တယ်တစ်ထပ်ပဲပြောရင်ကြံတဲ့ဘုံတွေအကုန်သိဒီနေ့ကျွေးဆက်တဲ့တရားလို့မှပြည့်တယ်နတ်ပြည်အကြောင်းပြောမလို့ဘာအကြောင်းပြောမလဲယေဟိတတ္တကုဏေဟိယေဟိတတ္တကုဏေဟိ
ဒေဝတာတေဝတ္တံကတာမရှံပိတေသဝိဇံတိအဟောမေကုဏဝန္တတာဒေဝတာစတုမဟာတာဝရိန္ဒာနဲ့နတ်ရွာ6လီဗြဟ္မပြီဝဲကိုစီခံစားတအများတို့သည်ယေဟိတတကုနေဟိဒရာတိလမြတ်တုတနဲ့စာဂပညာစင်လာပြည့်စုံအကျင့်ကျေးဇူးဂုဏ်တို့ကြောင့်ဒေဝတံယောဂမကဥပမတွယ်စားတော့ဝယ်ရေးနေထိုင်ရေးနဲ့မင်းမေဆိုတာကင်းစင်ကွာလဗြဟ္မာ၌ဖြစ်သောဂဒံဤလူပြည်မှစုတေကြလျင်ခဏမနေကရောက်ကြလေကုန်ပြီတေခုဏနတ်ဗြဟ္မာနံကခါမြန်းဖို့အစွမ်းလောက်လုံးထိုကဲ့သို့သောခုံတို့သည်မရှံပင်ဖယားအကြိုက်တရားလိုက်၍အားဆိုင်နှစ်လိုငါရဲ့ခန္ဓာကိုယ်မှလည်းပဲတဝဇတိအမြဲမပြတ်တတိချက်တဲ့ဖြင့်မလပုံသေးရှိ၍နေကြပါပေကုန်၏မေငါဤခုဏဝန္တတာတရာတိလမြတ်တုတနဲ့စာကပညာစေလာလောက်လုံးခုံပေါင်းစုံသောသူရင်ဖြစ်သည်အဟောဝတ္တတမလွန်အရေးကြံတိုင်းအေးဖို့တမလွန်အရေးကြံတိုင်းအေးဖို့လေးလေးပင်ပင်အစေမျိုးမှန်အဖို့တန်လာပါပေပြီတကားဘုရားတို့ဗုဒ္ဓစာပေမှာအနုတ္တိ10ပါးတဲ့ပြန်ပြီးတော့အောက်မေ့နိုင်တဲ့အနုတ္တိ10ပါးထဲမှာဗုဒ္ဓအနုတ္တိဓမ္မအနုတ္တိအဲ့ဒီထဲမှာဘယတိုက်ဒေဝတာအနုတ္တိတဲ့နတ်ပြည်ကနတ်သမီးနတ်သားတွေဟာလူပြည်ကနေပြီးတော့ကုသိုလ်ကောင်းမှုတွေယေဟိတတ္တကုနေတရာသီလမြတ်တုဒ္ဒနဲ့စာကပညာစင်လာပြည့်စုံခြင်းကျေးဇူးဂုဏ်တို့ကြောင့်ဒေဝတံယောဂမကဥပမတွယ်စားတော့ဖွယ်ရနေထိုင်ရနေမင်းမေဆိုတာကင်းစင်ကွာလဗြဟ္မာဏဖြစ်သောကဒါဤလူပြည်မှစုတည်ကြလေခဏမနေကပ်ရောက်ကြရလေကုန်ပြီနတ်သမီးနတ်သားတွေဘာဖြစ်လို့နတ်ပြည်မှာနတ်သမီးနတ်သားသွားဖြစ်ကြတာတော့ဆိုရင်လူပြည်ကကုသိုလ်ကြောင့်နဲ့ဘယ်ပြည်ကကုသိုလ်ကြောင့်လူပြည်ကကုသိုလ်ကြောင့်ဥပုပ်လေးတစ်ချိန်စောက်ယုံနဲ့ဘုရားကိုတစ်ချိန်ရှ िख ိုးလိုက်ယုံနဲ့စန္ဒာလီနတ်သမီးတို့ရှိတဲ့ဘယတရဲ့အဲ့တော့ပြောချင်တာကအခုဘုန်းကြီးတို့တရားဓမ္မတွေအခုလူပြည်လူလောကကြီးမှာကုသိုလ်ကောင်းမှုတွေလုပ်ပြီးတော့အဲ့ဒါနေထိုင်ပြီးတော့ဥပုပ်တွေစောက်ယဟန်နေခန်းရှင်နေပြုတ်ကထိန်နေခင်းသင်္ကန်းနေလူเจ้าနေစောက်ဘုရားတွေတဲ့ဒီကုသိုလ်ကောင်းမှုတွေဟာဘယတရဲ့နတ်ပြည်ဘုရားတော့ကျိန်းသိရောက်နိုင်တယ်ရောက်နိုင်လားမရောက်နိုင်ဘူးလားရောက်နိုင်ပါဘူးအဲ့တော့နတ်ပြည်ကကျိန်းသိရောက်နိုင်တဲ့အတွက်ကြောင့်မို့လို့ကိုမသွားခင်သွားရမယ်အရာအကြောင်းကိုသိထားရင်ပိုကောင်းတယ်ကောင်းလားမကောင်းဘူးလားကောင်းပါဗျာဆိုလိုက်ကြပါစို့ဥပမာထပ်ပေးမယ်ဘုန်းကြီးတို့မန္တလေးမရောက်ဘူးထားမန္တလေးမရောက်ဘူးရင်မန္တလေးအကြောင်းတော့မေးထားမြန်တာစုံစမ်းတာသိထားရင်ကိုသွားတဲ့အခါမှာဘယ်တိုင်ပြည့်ပြည့်စုံစုံနေရာအနှံ့မရောက်ဘူးလားရောက်ပါဗျာဥပမာထပ်ပေးမယ်အညာဘက်ကမနေ့ကဘုန်းကြီးတို့ကြောင့်ကိုနထိုးကြီးကဧည့်သည်တွေလာတယ်ဘုရားဘူးလာပြီးခဲ့တဲ့တစ်ခေါက်ကဘုရားတဲ့ရှင်မောတော်ဘုရားမရောက်ခဲ့ဘူးတဲ့တွက်လိုက်ပို့ပေးလိုက်လို့ဘုန်းကြီးကပြောချင်တာကဘကိုးလာမယ်ဆိုရင်ဘကိုးမှာဗာဘုရားတွေရှိတယ်ရှင်မောတော်ရှိတယ်ရွှေသားလျောင်းရှိတယ်စိန်သားလျောင်းရှိတယ်အစာရှိတယ်မဟာကြီးရှိတယ်ဘာညာဆိုင်ဒီလိုသိထားတဲ့အခါကိုရောက်သားတဲ့အခါမှာနှက်နှက်ဆက်ဆက်သွားရတာအဆင်ပြေတယ်ဘုရားဖူးရတာအဆင်ပြေတယ်ကိုသွားမယ်မြို့အကြောင်းကိုသွားမယ်နေရာအကြောင်းမသိပဲနဲ့ရောက်တော့မှဟိုမေးဟိုစမ်းဆိုရင်ဒါသဘာဝမကြောက်တို့နည်းတူစွာပဲဘိန်းတို့တရားဓမ္မတွေဒီလောက်ပြုထားတဲ့ကုသိုလ်ကောင်းမှုတွေဟာနတ်ပြည်ကိုရောက်နိုင်တဲ့အခွင့်အလမ်းရှိပါတယ်တဲ့ဥပုပ်လေးတစ်ချိန်စောက်ယုံနဲ့ဘုရားကိုလက်အုပ်လေးတစ်ချိန်ချီယုံနဲ့ဟိုစန္ဒာလီတထောင်းသားမကြီးတို့မြတ်စွာဘုရားကိုလက်အုပ်လေးချီလိုက်ယုံနဲ့နတ်ပြည်တက်သွားတာဆိုတော့
အဲ့တော့နတ်ပြည်ရဲ့အကြောင်းအရာလေးကိုသိထားဖို့တော့ကောင်းတယ်အဲ့တော့ပြောမယ်ဘုရားနတ်ပြည်က6ထပ်ရှိတယ်တထပ်ရှိတယ်တစ်ထပ်တိုင်းမှာနတ်တွေကတစ်ထပ်နဲ့မတူတော့ဘူးအစစ်မြင့်တဲ့နတ်တွေသရုမာတဲ့နတ်တဲ့တာဝရိန္ဒနတ်ပြည်ကအစင်လာတယ်တာဝရိန္ဒနတ်တွေတဲ့ယာမနတ်တွေကပို့ပြီးတော့အစင်လာတယ်အသက်ရှည်တယ်အဲ့လိုပဲမှတ်လိုက်တယ်တစ်ထပ်ပြောမယ်တစ်ထပ်ပြောရင်ဉာဏ်အလုံးသိအဲ့နတ်စည်းစိမ်ဆိုတာဘုရားတိုင်လူစည်းစိမ်တဲ့နေရာတိုင်းမှာသာတယ်တဲ့ဘုန်းကြီးတို့စာပေမှာနတ်စည်းစိမ်ကိုနတ်တွေခံစားစံစားရတဲ့စည်းစိမ်ချမ်းသာကိုဘယ်လိုဥပမာပေးထားတော့ဆိုလို့ရှိရင်မြက်ဖြားဘော်ကစီးနှင်းပေါက်နဲ့သမုဒ္ဒရာထဲကရေတဲ့ကဲအဲ့ဒါလေးကြည့်လိုက်ကြစို့သမုဒ္ဒရာရေမများဘူးလားများပါဘူးမြက်ဖြားလေးပေါ်မှာတင်နေတဲ့စီးနှင်းပေါက်ကမနှဲဘူးလားအဲ့ဒီတော့ဘုန်းကြီးတို့ပြည်သားလူပြည်ရဲ့လူတွေဘလောက်ချမ်းသာတယ်ပြောကာဗနေစီပိုင်တယ်ပြောတိုက်ဗနှလုံးရှိတယ်ပြောဘာမှငွေတွေသိမ်းမောင်းတောင်းချီပြီးအပ်ထားတယ်ပဲပြောလက်ဘင်းထဲမှာ30ကားဆွဲကြိုးကြီးဆွဲထားတယ်ပဲပြောလူတွေခံစားစံစားနေကြတဲ့လူစည်းစိမ်ခမြက်ဖြားပေါက်ပေါ်က24လောက်ပဲရှိတယ်တဲ့နတ်သမီးနတ်သားတွေခံစားရတဲ့စည်းစိမ်ချမ်းသာကသမုဒ္ဒရာလောက်များတယ်တဲ့အဲ့ဒါဥပမာလေးတစ်ချက်မှတ်ကောင်းပြီအဲ့ဒါဆိုရင်ဘုန်းကြီးဖေဟာနတ်ပြည်မှာဘာတွေရှိတယ်နတ်သမီးနတ်သားတွေရှိတယ်နတ်ပြည်မှာလည်းပဲဘုရားတိုင်ဘုန်းကြီးတို့လူပြည်မှာလူမျိုးလူတွေနေတဲ့နေပြည်တော်ရှိတယ်လို့နတ်ပြည်မှာလည်းပဲနတ်တွေနေတဲ့နေပြည်တော်ကြီးရှိတယ်တဲ့အဲ့ဒီနေပြည်တော်ကြီးနာမည်ကသုဒ္ဓတနနေပြည်တော်တဲ့ဘာနေပြည်တော်နတ်တွေနေထိုင်တဲ့နေပြည်တော်တာဝရိန္ဒနတ်တွေနေထိုင်တဲ့နေပြည်တော်မြစ်မို့တောင်ထိပ်မှာအကျယ်ဝန်းကယူဇနာ1000ကျဲတယ်နေပြည်တော်ကြီးရဲ့နာမည်ကသုဒ္ဓတနနေပြည်တော်အဲ့ဒီနေပြည်တော်ကြီးရဲ့အရှိအယမဘေးတိုင်နန္ဒဝလို့ခေါ်တဲ့ဥယျာဉ်ကြီးရှိတယ်တဲ့အဲ့ဒီဥယျာဉ်ကြီးကဘလောက်တောင်လှလုံးဘလောက်တောင်ตาရလုံးဆိုလို့ရှိရင်နော်ကံကုံလို့သေတော့မယ်ဆိုတဲ့နတ်တေတောင်မှကံကုံကနီးလို့သူ့ကိုယ်သူသေတော့မယ်ဆိုတဲ့နတ်တေတောင်မှအဲ့ဒီဥယျာဉ်ထဲကိုရောက်သွားလို့ရှိရင်သေရမှာကိုမေ့တယ်အဲ့လောက်ထက်ကိုအဲ့ဒီဥယျာဉ်ကြီးကဆွဲဆောင်မှုကောင်းတယ်တဲ့နန္ဒဝဥယျာဉ်ကြီးကပရိသတ်တွေဘလောက်ကြည်အောင်ตาရပွဲကောင်းတော့ဆိုလို့ရှိရင်အမြဲတမ်းစိတ်လန်းဆိုပြနေတဲ့သစ်ပင်ပန်းမှနေတဲ့သစ်ပင်တွေပန်းမှနေညောက်သွားတယ်ခြောက်သွားတယ်ညှို့သွားတယ်မရှိဘူးတဲ့အမြဲတမ်းตาရပြီးတော့စိတ်ဆိုပြီးတော့နေတယ်အဲ့ဒီပန်းပင်တွေကြားမှာလည်းပဲနတ်သမီးနတ်သားဇုံတွဲတယ်တဲ့တောက်ပြောင်နဲ့သူ့အတွဲနဲ့သူ့နတ်သမီးနတ်သားသူ့အတွဲနဲ့သူသွားလာပြီးတော့ဥယျာဉ်ကြီးထဲမှာလှည့်ပတ်ပြီးတော့နေကြတယ်အဲ့ဒီနန္ဒဥယျာဉ်ကြီးရဲ့အလယ်မှာမဟာနန္ဒလို့ခေါ်တဲ့ရေကန်ကြီးတကန်သုလနန္ဒလို့ခေါ်တဲ့ရေကန်ကြီးတကန်တဲ့ရေကန်နှစ်ကန်ရှိတယ်ရေကန်ဘယ်နှကန်ဘုန်းကြီးတို့ရန်ကုန်မြို့လို့ကြည်လိုက်အေယာကန်တို့ကန်တော်ကြီးတို့ရှိသလို့အဲ့ဒီမှာလည်းပဲဘုရားသားရဲ့မဟာနန္ဒလို့ခေါ်တဲ့ကန်တော်ကြီးရဲ့သုလနန္ဒလို့ခေါ်တဲ့ကန်တော်ကြီးရဲ့ရေကန်ကြီးနှစ်ခုရှိတယ်အဲ့ဒီရေကန်ကြီးရဲ့ကန်ဆောင်မှာယေရနာမျိုးစုံစီချေထားတဲ့ထိုင်ကုန်တွေချထားတယ်တဲ့။အိုးဘုန်းကြီးတို့အင်းရတို့ကန်တော်ကြီးတို့မှာထိုင်ကုန်လေးတွေထိုင်မို့လို့ချထားသလိုနတ်ပြည်မဟာနန္ဒသုလနန္ဒကန်တော်ကြီးရဲ့ကံပေါင်းမှာလည်းပဲပြေးတဲ့ယေရနာမျိုးစုံစီထားတဲ့စိန်ရွှေငွေကြောက်တံဗရမယနိလာဥဒ္ဒဖယရှင်ချေထားတဲ့ထိုင်ကုန်တွေချထားတဲ့နတ်သမီးနတ်သားတွေကအဲ့ဒီထိုင်ကုန်ပေါ်မှာထိုင်ပြီးတော့အဲ့ဒီရေကန်ကြီးရဲ့အလှကိုကြည့်ယူခံစားတယ်တေဇာနာထောင်နာရှေ့မှာနတ်စည်းတွေခံစားပုံတွေပြောနေတယ်အဲ့တော့နတ်သမီးနတ်သားတွေကြည်လိုက်ရင်နတ်သားဆိုရင်အသက်20အရွယ်တဲ့မကြီးတော့သူကဆိုအသက်1000ဝန်းနေတယ်2000ဝန်းနေတယ်ကြည်လိုက်လို့ရှိရင်အမလီခိုးတော့ကလည်းဒီတိုင်းပဲခုလည်းဒီတိုင်းပဲတော့အရွယ်တင်လိုက်တာဒါလူပြည်မှာပြောတဲ့စကားအမှန်မှမြောက်ပြောတာမဟုတ်ဘူးအရွယ်ကကျသွားတာကြွားလားမကြွားဘူးလား
ဒေါ်ရင်မတွေ့တာကြပြီနော်ဟိုတော့ကအတိုင်းပဲဘယ်ဟိုတော့ကအတိုင်းဖြစ်လိမ့်မလဲဘယ်တိုင်းဟိုတော့ကအတိုင်းဆိုတာနတ်ပြည်ရောက်မှဘယ်ရောက်မှနတ်သမီးဆိုရင်အသက်16နှစ်နတ်သားဆိုရင်အသက်20အရွယ်အသက်ကတော့1000ရှိရင်ရှိနေလိမ့်မယ်1000ရှိရင်ရှိနေလိမ့်မယ်သို့တော့နတ်သမီးနတ်သားဒီအရွယ်မကြဘူးတဲ့20အရွယ်ပဲနတ်သားဆိုရင်နတ်သမီးဆိုရင်16နှစ်အရွယ်ဒီထက်ကြီးမလားတော့ဘူးတဲ့နတ်ပြည်မှာဆံပြူတာသွားကြိုးတာနားဥတာမျက်စိမွဲတာအရေတွန့်တာလိတ်တာတခုမှမရှိဘူးတဲ့ပရိသတ်ရဲ့ပကတိမျက်နှာအလှမပြတ်အောင်တစ်သက်လုံးနေသွားလို့ရတယ်တဲ့စားတဲ့အစာအာဟာရကလည်းပဲနတ်ဩဇာအစင်တွေကိုစားရတာဒီလိုချက်ပြုတ်စားတာမဟုတ်ဘူးတဲ့အစင်တဲ့ရာထားတာရမှာပေါ့လူပြည်ကဆွန်းနေကတ်သွားတာဆွန်းနေလှူသွားတာနတ်ပြည်ရောက်တော့ဘေးတိုက်ဒီဆွန်းနေဒီဟင်းနေဒီထမင်းတွေဟာကိုယ့်အတွက်နတ်သုဒ္ဓနတ်ဩဇာအစီအာဟာရသင်္ကန်းတွေလှူသွားတာနတ်ဝတ္တန်သာကြောင်းနေဆောက်သွားတာဘုံဗိမာန်ကိုနတ်ပြည်မှာဘေးတိုင်းဘာမှလိုလေသေးမရှိဘူးတဲ့ဒါကြောင့်နတ်ဩဇာအစဉ်တွေကိုစားရတော့အပေါ့အလေးသွားတဲ့ဒုက္ခကင်းတယ်နတ်သမီးတွေမှာကိုယ်ဝန်ဆောင်ရတဲ့ဒုက္ခမရှိဘူးနတ်သမီးကိုယ်ဝန်တယ်မရှိဘူးဒါဖြင့်သားသမီးဘယ်လိုရတယ်လဲအိုးသားသမီးရတာများလွယ်လွယ်လေးသူနဲ့ဒီနတ်သမီးနတ်သားရှိမှာကိုကသားသမီးသွားဖြစ်တော့မယ်ဆိုရင်ပိဋကတ်တွေနတ်သမီးနတ်သားရဲ့ရင်ခွင်ထဲမှာသွားပြီးတော့ဘွားကနေသွားဖြစ်တယ်တဲ့မမွေးရဘူးလက်ပေါ်မှာအလိုလိုနေပေါ်လာတာအဲ့ဒါငါသားပဲနတ်သမီးဆိုအဲ့ဒါငါသမီးပဲအစေကနတ်တွေအချွေရနတ်တွေအနားမှာလာပြီးတော့ပေါ်ပေးရတယ်ဘုံမိမ္မာနာမှာသွားပြီးတော့ဖြစ်ရတယ်လူပြည်ကနေပြီးတော့ကုသိုလ်အတူတူပြူသွားတဲ့သူတွေနတ်ပြည်ရောက်တော့လည်းပဲဘေးတဲ့အတူတူပြန်ဆောင်ရလို့နတ်သမီးဇနီးမောင်နှံတွေဖြစ်တယ်တဲ့သို့တော်လည်းပဲဘေးတိုက်ကျင်းပေါ်ကျင်းမဲ့မရှိတဲ့နတ်သမီးလူပြိုကြီးတွေနတ်သမီးအပြိုကြီးတွေနတ်သားလူပြိုကြီးတွေလည်းပဲနတ်ပြည်မှာရှိပါတယ်နတ်သမီးအပြိုကြီးတွေနတ်သားလူပြိုကြီးတွေနတ်ပြည်မှာရှိလားမရှိဘူးလားနတ်သားလူပြိုကြီးတွေရှိတော့တို့နတ်ပြည်မှာလည်းပဲပြည့်တဲ့လူပြိုလှဲ့သွားတယ်တဲ့ဘာလှဲ့သွားတယ်တဲ့နတ်ပြည်အကြောင်းပြောနေတဲ့စုံအောင်ပြောပါရလူပြိုလှဲ့သွားတယ်ဘုန်းကြီးတို့ဒီလူပြည်မှာလူတွေလိုပဲတဲ့နတ်သမီးချောချောလေးတွေ့လို့ရှိရင်သွားတာလူပြိုသွားလှဲ့တာအဲ့ဒါဘုန်းကြီးတို့စာပေမှာလူပြိုလှဲ့သွားတဲ့နတ်သားတစ်ပါးအထင်ရှားရှိတယ်ပင်စတိခနတ်သားတဲ့ဘာနတ်သားတယ်လဲပင်စတိခနတ်သားဆိုတာဘေလူဟာစောင်းကြီးတီးပြီးတော့သူကြိုက်နေတဲ့ကောင်မလေးဟာဘေးတိုင်းတိမ်ဘရုနတ်မင်းကြီးရဲ့သမီးတော်တို့ဘေးကနားထဲမှာကြားဖို့မှာပါသူရိယဝဆတာတဲ့နတ်သမီးနာမည်ကဘယ်လိုလဲလဲသူရိယဝဆတာအိုးဒေဝစရာရွှေနကညာကြားဖို့တယ်မလားလာတကာတို့ပေါင်းကစုဝေးကြားဖို့တယ်မလားအဲ့ဒီနတ်သမီးရတာဘေးသားရတာအဲ့ဒီသူရိယဝဆတာခေါ်တဲ့နတ်သမီးလေးကိုကြိုက်နေတာလူပြိုကြီးနတ်ပစ္စတိကနတ်သားအဲ့ဒီနတ်သမီးလေးကသူ့မကြိုက်ဘူးဖြစ်ပုံကနတ်ပြည်မှာလည်းပဲနော်ပစ္စတိကသူကြည့်မရဘူးအကျော်ကိုမတည့်တာသူရိယဝဆတာကလည်းဒါပေမဲ့သူရိယဝဆတာကဘသူကိုကြိုက်နေတော့ဆိုတော့အိုးမာတလိတရားမင်းကြီးရဲ့အနားမှာနေတဲ့မာတလိတို့ဝိသဂျုံတို့ဆိုတာကြားဘူးတယ်မလားအဲ့ဒီမာတလိနတ်မင်းကြီးရဲ့သားတိခန္တီလို့ခေါ်တဲ့နတ်သားလေးကိုအဲ့ဒီသူရိယဝဆတာကကြိုက်နေတာတဲ့အမေနတ်ပြည်မှာလည်းဓာတ်တွေရှိတယ်ဘယေသားကြီးကြိုတိသွားတော့ပေါ့လေဟုတ်တယ်မလားကြိုတိသွားတော့ဒါဘယ်လိုနေမဲ့ဘယ်လိုထိုင်မဲ့ဘယ်လိုပြောမဲ့ဘယ်လိုဆိုရမဲ့ဆိုတော့သိတာပေါ့ဘုန်းကြီးကကနေနတ်သင်္นานပေးနေတာဘာပေးနေတာလဲဘယ်သွားမှမလို့လဲမလီပြောတတ်ကြတဲ့ဗဇတ်တွေနတ်ပြည်သွားကြရှုပ်လို့သွားကြအဲ့နတ်ပြည်နတ်ပြည်ရောက်ရင်မအောင်လို့ပြောနေတာနတ်ပြည်ရောက်အတ္တတသွားဖြစ်နေမှာဆိုလို့ကြားလားဘယေသားနတ်ပြည်ရောက်ရင်အတ္တတနေမှာလားမနေတဲ့ဘယေသားပစ္စတိကနတ်သားတို့လိုတကားတဲ့နတ်ဆောင်ကြီးပိုင်ပြီးတော့ဟိုကောင်မလေးကလည်းသူ့မကြိုက်ဘူးတဲ့သူရိယဝဆတာကလည်းဘသူကြိုက်တုံးလဲအဲ့ဒီမာတလိနတ်မင်းကြီးရဲ့သားတိခန္ဒီဆိုတဲ့နတ်သားလေးကိုကြိုက်
အဲ့တော့ပင်စတိကနတ်သားကသူချစ်တဲ့သူကြိုက်နေတဲ့အဲ့ဒီသူရိယဝဆတာနတ်သမီးလေးထံကိုမကြာသွားပြီးတော့အဲ့ဒီနတ်အဆောင်ရှိမှစောင်းသွားတီးတယ်တဲ့။ဗာတီးတယ်တဲ့လေ။ဘုန်းကြီးပေါက်ခဲ့ရတဲ့ရှောက်ပြောနေတာမဟုတ်ဘူးတော့ဒီကနိကေတက်ကပညသုတ်တံမှာနတ်စွာဘုရားဟောခဲ့တာ။အဲ့ဒါပင်စတိကနတ်သားလေးကအဲ့ဒီဘေလူဝစောင်းကြီးပိုင်ပြီးတော့အဲ့ဒီဘုံမိမရှိသွားပြီးတော့စောင်းတီးယုံနဲ့မကဘူးတချင်းအောင်ဆိုလိုက်သေးတယ်တဲ့။ဘာဆိုလဲလဲယမေအဋ္ဌိကတံပုံညာအရခန္တေတုတာတိတုတမေတဗ္ဗကလျာဏိတရားတတေဝိပိစတိတာတိတုကောင်းယုံနတံလောကတံကြောင့်ဖောက်ပြန်မကုံဖောက်ပြန်မတုံတာတိကုံနဲ့ပြည့်စုံတော်မူကြပေသောအရဟတေဘုသောတမယကျွရဖို့နေဆာဖြူစင်ယဟနာရှင်သူများတို့၌မေကတံမောင်တော်ကြီးသာမဲမပါပဲကောင်းစွာတည်ပြုအပ်ပြီးသောယမုံညာဒါနသီလစသည်ပေါင်းစုကျင့်ကြသောမြတ်ကောင်းမှုသည်အဋ္ဌိအကျိုးပေးမှုအလေးပြုလျက်ယခုအနေရှိပါပေ၏တဗ္ဗင်္ဂကလျာဏိကောင်းခြင်းအင်္ဂါမင်္ဂလာနှင့်ထေစွာပြည့်ကျွဲဩသူရိယဝဆတာလို့ခေါ်တဲ့နတ်မိမဲရဲ့မေပိစတိခမြည်ရပွဲနောင်မဲ့မောင်ဤတံပုံညာရှေးကစီမှုထိုကုသိုလ်ထိုသည်တရားမောင်တော်တက်လည်းတဲ့နတ်မိမဲနဲ့တတ္တိဝိပိစတံတတ္တိဝိပိစတံအတူတွဲနောင်မကွဲအောင်လည်းမြဲခေါင်ဖြိုးဝေအကျိုးပေးပါစေတည်းပင်စတိကနတ်သားတည်ကျွလိုက်တဲ့တချင်းနတ်တချင်း14ပုဒ်တောင်ရှိတယ်ပရိသတ်ဖယားကိုယ်တိုင်ပါဠိတော်နဲ့ပြန်ဟောတာဘာပြောတယ်လဲပင်စတိကနတ်သားလေးကဩအတိတ်ဘဝကတော့ငါကုသိုလ်ပြုခဲ့တော့ငါတယောက်တည်းရဲ့မေဃတမောင်တော်ကြီးသာမဲမပါပဲကောင်းစွာတည်ပြုအပ်ပြီးတော့ယံပုံညာလူဘဝဒုက္ခဌာနသီလစသည်ပေါင်းစုအကျဉ်းသောမြတ်ကောင်းမှုသည်အဋ္ဌိအကျိုးပေးမှုအလေးပြုလျက်ယခုအနေရှိပါပေငါဟိုဘဝကလောက်ခဲ့တော့ငါတယောက်တည်းကုသိုလ်လုပ်ခဲ့လို့ငါနတ်ပြည်မှာလူမျိုးကြီးနတ်သားလာဖြစ်နေရတယ်ဒီကုသိုလ်ကောင်းမှုကအကျိုးပေးပါစေဘယ်လိုအကျိုးပေးခြင်းတော့ဆိုလို့ရှိရင်ဒီနတ်သမီးလေးနဲ့သူနဲ့အတူတူနေရပါလို့ဤလို့အဲ့ဒီလိုဘယင်သားရဲ့ပင်စတိကနတ်သားတို့လည်းပဲနတ်ပြည်မှာမိမိနှစ်သက်တဲ့စုံမင်နဲ့ခုံမင်နဲ့နော်ဒီလိုနတ်သမီးတွေသွားပြီးတော့လူပြိုလှဲ့တယ်နတ်ဆောင်တီးတချင်းဆိုတဲ့နတ်ပြည်ရဲ့အလေးအကြောင်းဓာတ်တွေရှိတယ်အဖော်ရှိတဲ့နတ်သမီးကအဖော်နဲ့ပြောအဖော်မရှိတဲ့နတ်သမီးကပြင်းရင်ညီးငွေပြီးတော့နောက်ဆုံးတော့တို့ပြောဆိုဘယင်သားရဲ့အဲ့ဒီသူရိယဝဆတာနတ်သမီးလေးနဲ့ပင်စတိကနတ်သားကိုတရားမင်းကြီးကပေးစားလိုက်တယ်ရတော့ရသွားတယ်သူတို့ပေးစားလိုက်တယ်အဲ့တော့နတ်ပြည်မှာသွားကြတော့ရှေ့ကိုဘယင်သားအချိန်သိမ့်မရှိဘူးသွားကြတော့ရှေ့သွားတော့ပဲသွားမလဲနတ်ပြည်မှာနတ်သမီးနတ်သားဆိုတာအစင်းအာယုကာမဂုဏ်ရူပါယုံတတံခန္ဓာရတာယုံအာယုကာမဂုဏ်၅ပါးစားဖို့တောက်ဖို့ကလည်းမပူဝဝုတ်ဖို့လည်းမပူဝနေဖို့လည်းမပူဝဘာမှအလုပ်မရှိမနဲ့မိုးလင်းငုတ်တို့ကြီးထိုင်ပြင်းလိုက်တာလူတွေပြင်းနေတော့မရဘူးမိဖို့ကြောင့်လည်းဝဲချက်ဟဲ့ပြုတ်ဝဲချက်တော်နွားရဲ့ငရုတ်တီထောင်းဝဲငါခုတ်ဝဲချေဒကမကြီးတွေလည်းတူတူဒကာကြီးတွေလည်းတူတူလူပြီနတ်ပြည်မှာမနဲ့မိုးလင်းမျက်စိနှလုံးပွင့်တဲ့ကဘာအလုပ်မှမရှိဘူးသားသမီးလည်းကြောက်ဖို့တရားမရှိဘူးပြုရှင်သွားဖို့တရားမရှိဘူးတော်ကောင်းတဲ့စီးစိမ်ချမ်းသာပဲပရိသတ်ဒါကြောင့်သမုဒ္ဒရာနဲ့နှင်းရပေါက်လို့ဥပမာပေးတာကစင်းသားကြည်တာပရိသတ်ကျမကြီးကလည်းကောင်းနေတယ်သပင်မဖြူဘူးနော်မျက်စိမမုံခါမကိုင်းနားမထိုင်ဘူးကဲဒီအရွယ်ကမကြောက်ဘူးမိုးလင်းစင်းသားကြည်တာငါတို့နတ်ပြည်ရောက်တာဘာလို့လဲငုတ်တို့ကြီးထိုင်ဘုံဝဲမှာရှိထိုင်လိုက်ပြင်းနော်ဘုန်းသမီးကြီးတို့သူကသူ့ရလည်းကိုတို့လူပြည်ဆိုတော့ဈေးရပြန်လာပြီလားဘာတွေပါလာတော့ကြက်သားပါလာတယ်အင်းဒီဘာချက်မှလည်းကြက်သားလေးချက်မလို့စိတ်ကူးတို့လူပြည်မှာဓာတ်တွေရှိတယ်ဟာတကယ်ကြီးပဲသွားမလို့ဆိုလက်ပေးတိုင်းလိုက်ခတ်ဦးကွာဟောလူပြည်မှာနတ်ပြည်မှာအဲ့ဓာတ်တွေရှိလားရှိပါဘူးပြည့်စရာကြီးငုတ်တို့ကြီးသွားထားအဲ့တော့ကဲပြည့်မဲ့တူမထူးဘူးလာသွားကြဆိုတော့ဘယ်သွားလဲအဲ့ဒီနန္ဒဝဥယျာဉ်ကိုသွားတာ
ဘယ်လိုသွားလဲဘုရားရဲ့နန္ဒူဥယျာဉ်မှာသွားပြီးတော့ကကြတယ်ခုံကြတယ်ပျော်ကြတယ်ပါကြတယ်တဲ့တချို့နတ်သမီးနတ်သားတွေကလည်းပဲအဲ့ဒီမဟာနာနာရေကန်ကြီးဘေးကထိုင်ကုန်လေးတွေမှာထိုင်ပြီးတော့ဟိုးတစ်ပင်ပန်းမလေးတွေကြည့်ပြီးတော့ဟိုကြောင်ပြောဒီကြောင်ပြောညောင်းတော့တခါလမ်းထားလျှောက်ဟာဘုရားရဲ့တနေ့အဲ့ဓာတွေနဲ့ပဲအချိန်ကုန်တယ်ဒါကြောင့်ဘုရားတဲ့ရဲ့နတ်ပြည်မှာဖရာအလောင်းတော်ကြီးတွေနတ်ပြည်ရောက်သွားရင်နတ်သက်တမ်းကုန်အောင်ဘယ်တော့မှမနေဘူးတဲ့ဆိုလိုက်ကြပါတော့ဘုရားလောင်းတော်ကသက်တမ်း100နေရမယ်ဆိုအနှစ်50တဲ့နဲ့သူ့ကိုယ်သူစုတေသေးချပြီးတော့လူပြည်ကိုပဲပြန်ဆင်းလာတယ်တဲ့ဘယ်ပြည်ကိုပဲပြန်ဆင်းလာတယ်ဘာဖြစ်လို့လဲနတ်ပြည်မှာဘာမှအလုပ်မရှိဘူးစားဖို့ဝဖို့ရှာနေရရင်တမျိုးစားဖို့ဝဖို့လည်းမပူရကြမ်းမာရေးလည်းမပူရဒီတော့နတ်သမီးနတ်သားတွေအချိန်ပြဝတ္ထုအာယောကာမဂုဏ်နေတာခံစားပြောပါပြီနေတဲ့အတွက်ကြောင့်မို့လို့ကာမဂုဏ်ကိုဆက်ဆုပ်တဲ့နတ်တွေရှိတယ်နတ်ပြည်မှာကြာကြာမနေဘူးအနာဂံဖြစ်သွားတဲ့နတ်တွေကလည်းပဲမှတ်ထားပါရဲ့လားအနာဂံဖြစ်သွားတဲ့နတ်တွေကလည်းပဲနတ်ပြည်မှာစုတေတေများများချပြီးတော့ဗြဟ္မပြည်ကိုသွားတယ်ဘယ်ကိုသွားတယ်ယဟန္တာဖြစ်သွားတဲ့နတ်ဆိုရင်လည်းပဲချက်ချင်းနတ်ပြည်မှာနေပြိဋိဘံစံတယ်ပြိဋိဘံစံတယ်တဲ့ဘုရားရဲ့အဲ့တော့ဘုန်းကြီးတို့စဉ်းစားကြတော့တရားကောင်းစဉ်လေးကစဉ်းစားဖို့တော့လိုနေပြီဗါတယ်တော့စဉ်းစားဖို့တော့လိုနေပြီဘုရားတဲ့ရဲ့စဉ်းစားပါနတ်ပြည်ရောက်သွားရင်တချို့ကလည်းပြောတယ်အိုးနတ်ပြည်ရောက်တော့မှအေးအေးဆေးဆေးလေးနဲ့နတ်ပြည်ရောက်တော့မှနတ်ပြည်ရောက်တော့အိုးလူအိုကြီးလည်းမဟုတ်ဘူးလေလူနာလည်းမဟုတ်ဘူးလေနာတာတွေလည်းမရှိဘူးဆိုတဲ့အခါကျတော့အသက်20ပဲဆိုတော့အရွယ်ခေါင်းဆိုတော့ကဲလူပြည်ကပဲတုံတောင်ကုသိုလ်ကောင်းမှုလို့နတ်ပြည်ရောက်တဲ့အခါကျတော့မှကမ္မထာတရားလေးအားထုတ်ပြီးတော့နတ်ပြည်မှာနေမယ်လို့စိတ်မကူးနဲ့တဲ့ကမ္မထာတရားမပြောတဲ့ပရိသတ်ဥပုပ်မကြိုးအောင်တရားနာထောင်ဥပုပ်မကြိုးအောင်မနှဲဆောင်ပြီးတော့နေရတယ်ဘုန်းကြီးတို့ဝိဓုရဇတ်တော်မှာတရားနာထောင်တော့ဘုရားလောင်းတော်ရဲ့ဝိဓုရဇတ်တော်မှာတရားမင်းလူပြည်စင်းပြီးတော့ဥပုပ်စောက်ရတယ်တရားမင်းဘယ်ပြည်စင်းလဲလူပြည်စင်းပါတရားမင်းလူပြည်စင်းပြီးတော့ဥပုပ်စောက်ရတယ်ဘာဖြစ်လို့လဲနတ်ပြည်မှာဥပုပ်ကျိုးတယ်တဲ့နတ်ပြည်မှာပါတယ်တဲ့ဥပုပ်ဘာကြောင့်ကျိုးဆိုမိဖုရားက4ပါးရှိတယ်နတ်သမီးတွေကဂရေနဲ့ချစ်ရှိတော့အဲ့ဒါနတ်သမီးနတ်သားရတရားမင်းဥပုပ်စောက်ထားမှမသိတော့ပုတိပုတ္တလာတော့ဥပုပ်ကကျိုးရောအဲ့ဒါနတ်ပြည်ရဲ့သဘာဝတွေမှတ်ထားတော့သဘာဝတွေမှတ်ထားတော့ဝိဓုရဇတ်တော်မှာတရားမင်းကြီးလူပြင်းရှင်းပြီးတော့ဥပုပ်စောက်တာတယ်နဂါမင်းကြီးတွေဥပုပ်လာစောက်တာတယ်အဲ့တော့ဥပုပ်တောင်မကျိုးအောင်မရေးတိုင်မနဲ့ထိန်းနေရတယ်ဆိုတော့နတ်ပြည်မှာမြတ်တရားအားထုတ်ဖို့မြတ်စိတ်မကူးနဲ့နတ်ပြည်မှာတရားထုတ်မယ်လို့စိတ်မကူးနဲ့ဝေလာဝေးတဲ့လူပြည်တော်ကတရားကိုအသေးအလဲတခြားနားထောင်တော့မမတ်တခါမှတ်တခါပြောတဲ့တရားမဟုတ်ဘူးနော်လူပြည်မှာတရားကိုအသေးအလဲအားထုတ်သွားတဲ့သူတယောက်တာမန်မှတ်သွားတဲ့ယောဂီကိုပြောနေတာမဟုတ်ဘူးနတ်ပြည်မှာသေခြင်းသေလူပြည်မှာသေခြင်းသေတရားအထုတ်သွားတဲ့ယောဂီလိုပုဂ္ဂိုလ်မျိုးရဲ့မြတ်စွာဘုရားရှင်ကိုရောမြတ်လက်ထက်တော်တော်ကဘုရားတရားတော်ကိုကိုယ်တိုင်နားနဲ့နာကြားလိုက်ရတဲ့သူတွေလောက်တာနတ်ပြည်မှာတရားသားတက်တယ်တဲ့ကဲနတ်ပြည်မှာအဲ့ဒီလိုပုဂ္ဂိုလ်မျိုးတွေပဲတရားရနိုင်တယ်လူပြည်မှာမမတ်တခါမှတ်တခါလှုပ်သွားတဲ့ယောဂီတွေနတ်ပြည်ရောက်လို့ကတော့နန္ဒဝံဥယျာဉ်ပေါက်ရောက်တာနဲ့လူပြည်ကတရားတွေအကုန်လုံးပျောက်သွားမယ်ဒါကြောင့်ဆိုလိုက်စမ်းမှာနတ်ပြည်ဆိုတာလူထက်သာအရာရာလွန်ကဲသည်နတ်ပြည်ဆိုတာလူထက်သာအရာရာလွန်ကဲသည်ဝတ္ထုအာယောကာမဂုဏ်အကုန်ပြည့်စုံသည်
ဝတ္ထုအာယုံကာမဂုဏ်အကုန်ပြည့်စုံသည်နတ်ပြည်ရောက်လျက်ကုသိုလ်ပင်မေ့ချင်နေကြပြီနတ်ပြည်ရောက်လျက်ကုသိုလ်ပင်မေ့ချင်နေကြပြီဥပုပ်မကြိုးရအနေမှဧကံမလွယ်ပြီဥပုပ်မကြိုးရအနေမှဧကံမလွယ်ပြီတရားအလုံးလွန်အားထုတ်အခုံးမလွယ်ပြီတရားအလုံးလွန်အားထုတ်အခုံးမလွယ်ပြီခေတ္တကြောင့်ပရိသတ်တွေဘုရားလောင်းတော်ကြီးများသည်နတ်ပြည်မှာနတ်သားသွားဖြစ်ရင်လည်းပဲဘယ်တော့မှနတ်တတန်းကိုအောင်မနေပဲနဲ့နေချင်မှုတဲ့နတ်ပြည်မှာနတ်တတန်းကိုအောင်မနေပဲနဲ့တတန်းတဝက်လောက်နဲ့စွတ်တေသိချပြီးတော့လူပြည်ကိုပြန်လာရတယ်တဲ့ဒါကြောင့်လူပြည်လူလောကဆိုတာမှတ်ထားပါပရိသတ်ရဲ့ပါရမီဖြည့်ရအကောင်းဆုံးနေရာဘာဖြည့်ရပါရမီဖြည့်လို့ကောင်းတဲ့နေရာမှာဘုန်းကြီးတို့တရားတော်မတွေအခုလူပြည်ကိုရောက်မနေဘူးလားသာသနာတော်ကြီးနဲ့လည်းမတွေ့ဘူးလားကိုလှုပ်ချင်တဲ့ဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေလုပ်ခွင့်မရဘူးလားဗုဒ္ဓရဲ့သားတော်သမီးတော်ဒါကြောင့်သယံဗုဒ္ဓသံဘောဒေတိဓမေပိဓမ္မတတ္တိယောအဟောနောတတ္တသူတတံအဟောနောဓမ္မစိတ်တနံယောစီနောမကိုင်းရောင်လျံအုပ်ဆောင်ပြန်ဝဲမကိုင်းရောင်လျံအုပ်ဆောင်ပြန်ဝဲအောင်လန်းဆွင့်ဆွင့်လွင့်တလူလူအကျဉ်အောင်တော်မူမြတ်စွာဘုရားသည်ဓမ္မေပိရှေ့နောက်ဆင်လျက်ဖြစ်တိုင်းပြည့်၍ဆက်ဆက်မနောတရားသဘောတို့ကို၎င်းဓမ္မတတိယောပိတရားတိုင်းဓက္ခံပြည့်လျက်တတ္တိအင်အားစွာပကားတို့ကို၎င်းတရားဗုဒ္ဓဘောဓိမန္တိုင်ခံဝါမြိုင်ဝဲကိုယ်တိုင်စတင်သိမြင်တော်မူပြီးသည်ဖြစ်၍တံမောရေတိတိတံမန္တမြဝိနည်းကိုမြတ်ဟာလစ်ဖို့သိစေတော်မူခဲ့ပါပြီတတ္တဇိနာတံအောင်မြေနတ်တံဘောဓိမံဝဲအောင်လံဆွင့်ဆွင့်လွင့်တလူလူထိုးအောင်တော်မူမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသူတတံတရားဓမ္မဩဝါဒကိုကြားရရွှင်ပြောဗုဒ္ဓရဲ့သားတော်သမီးတော်ဖြစ်ရခြင်းသည်အဟောနောကိုယ်တွေ့ကိုယ်တာကိုချိုးပါသဖြင့်ကိုယ်တွေ့ကိုယ်တာကိုချိုးပါသဖြင့်ကိုယ်မှာခုနဲ့ဝမ်းမြောက်ဖွယ်ကြီးပါတကားဓမ္မစိတ်တနံဓမ္မတတရှင်းနောက်ဆက်၍ဖြစ်ပြနေခံကြောင်းကြိုးမှန်ကိုဖာမန်ခွဲဝေကြံစည်၍နေရခြင်းသည်အဟောနောကိုယ်တန်တန်တွင်ညံရောက်လင်း၍ကိုယ်တန်တန်တွင်ညံရောက်လင်း၍ရှင်းငါဩအာရဘွယ်ကြီးပါတကားလူပြည်မှာဘိယတရဲ့ဗုဒ္ဓရဲ့သားတော်သမီးတော်ဖြစ်ရတာကံကောင်းတယ်ပြောမယ်နတ်ပြည်အကြောင်းလူပြည်မှာခုလိုသူတော်ကောင်းစိတ်ဓာတ်နဲ့ကုသိုလ်ကောင်းမှုတွေလုပ်ပြီးတော့နတ်ပြည်ရောက်သွားတဲ့နတ်သမီးနတ်သားတွေအတွက်မျော်လင့်ချက်တဲ့ဗါတယ်လေဘိယတရဲ့မျော်လင့်ချက်ကလေးအနည်းငယ်တော့ရှိတယ်တဲ့ပြန်နှန်းထောင်တော့လူပြည်မှာတော့ငါသူတော်ကောင်းစိတ်ဓာတ်မွေးပြီးတော့ဗာစိတ်ဓာတ်မွေးပြီးတော့ဒါကြောင့်ဘုန်းကြီးရှေ့မှာကြိုဟောခဲ့တာသူတော်ကောင်းဆိုတာဒီလိုပါဆိုတာအဲ့ဒီတရားပြန်တာအဲ့ဒီသူတော်ကောင်းစိတ်ဓာတ်မွေးပြီးတော့နတ်ပြည်ရောက်သွားရဲ့နတ်ပြည်ရောက်သွားတဲ့နတ်သားနတ်သမီးတွေအတွက်မျော်လင့်ချက်ကလေးနည်းနည်းလေးတော့ရှိတယ်တဲ့မျော်လင့်ချက်ဆိုတာလဲမက်ဖို့ရအောင်မဟုတ်ဘူးတဲ့သူတော်ကောင်းစိတ်ဓာတ်မပြောက်ယုံကုသိုလ်ရယုံလေးတတ်ပဲတဲ့အဲ့ဒါပြောမယ်
နတ်ပြည်မှာဘယေတိုင်စေတီတဆူရှိတယ်ဘာရှိလဲဆူလာမဏိစေတီတဲ့ဘာစေတီတဲ့လဲနတ်ပြည်မှာစေတီတဆူရှိတယ်ဓမ္မာယုံကြီးတစ်လုံးရှိတယ်ဒီဘက်ကကုသိုလ်လိုင်းကိုပြောတော့မယ်ခုနတော့ကနတ်စည်းစိမ်ခံစားပုံတွေပြောခဲ့ပြီးကုသိုလ်လိုင်းကိုပြောမယ်စေတီဘွဲကပါတယ်လေဆူလာမဏိဓမ္မာယုံကြီးနာမည်ကသူဓမ္မာယုံနဲ့ဗာဓမ္မာယုံနဲ့တဲ့ဒီဆူလာမဏိစေတီတော်ကြီးဆိုတာပရိသတ်ရေမြားသားတွေနဲ့တည်ထားတာမြားစေတီကြီးဗာစေတီတဲ့လေအဲ့ဒီမြားစေတီကြီးကအမြင့်ယူဇနာတယူဇနာမြင့်တယ်တဲ့73မိုင်မြင့်တယ်စေတီကြီးအမြင့်ညာတော်အမြင့်73မိုင်မြင့်တယ်73မိုင်မြင့်တဲ့မြားစေတီရဲ့အတွင်းမှာဌာပနာထည့်ထားတာကပရိသတ်ဘုန်းကြီးတို့ဖရာအလောင်းတော်ဟိုတောထွက်တော်မူတဲ့အခါကျတော့အနော်မတောက်မှဆန်းတော်မပေဘူးလားကောင်းကင်ကိုမြောက်ပြလိုက်တယ်ဆန်းတော်ငါဒီဖရာရှင်စီဧကံဖြစ်မဲ့ဆိုဆန်းတော်ဒီအောက်မကြပါစေနဲ့ဆိုတော့ကောင်းကင်မှာဆန်းတော်ကဒီတိုင်းလေးတွဲလောင်းလေးတည်နေတဲ့ကမှာအဲ့ဒီမှာတရားမင်းကြီးကယရဏရွှေပန်းတောင်းကြီးနဲ့အဲ့ဒီဖရာအလောင်းတော်ရဲ့ဆန်းတော်ကိုခံပြီးတော့ယူသွားပြီးတော့အိုးနတ်ပြည်မှာဘယေတိုင်းမြတ်သားအပိမြတ်သားအတိပြီးတဲ့မြတ်စေတီကြီးတဲအဲ့ဒီစေတီတွဲမှာအဲ့ဒီဘုရားလောင်းတော်ရဲ့ဆံတော်ကိုဌာပနာထည့်ပြီးတော့တည်ထားတာအလောင်းတော်ဘဝကဆံတော်နဲ့တည်ထားတဲ့ဆူလာမဏိစေတီကြီးနတ်ပြည်မှာရှိပါတယ်တဲ့နောက်မြတ်စွာဘုရားပြိဋိဘံစံသွားတော့အဲ့ဒီမှာမြတ်စွာဘုရားရဲ့လက်ရာဆွဲတော်တဆူဌာပနာထည့်ထားတယ်အဲ့ဒါအလောင်းတော်ဘုရားကဆံတော်ရဲ့ဖျားဖြစ်လို့ပြိဋိဘံဆံပြီးတော့ရသွားတဲ့အဲ့ဒီလက်ရဆွဲတော်တဆူရဲ့အဲ့ဒီနှစ်ခုကိုဌာပနာထည့်ပြီးတော့တည်ထားတဲ့ဆူလာမဏိမြတ်စေတီတော်ကြီးရှိတယ်တဲ့အဲ့တော့သူတော်ကောင်းဓာတ်ပါသွားတဲ့နတ်သမီးနတ်သားတွေကဟိုရောက်တော့သူများတွေပြောတာကြည့်ပြီးတော့မပြောဘူးတဲ့သူတော်ကောင်းဓာတ်ပါသွားတော့မပြောဘူးတဲ့မပြောတော့ဘာလို့လဲအဲ့ဒီဆူလာမဏိစေတီကိုသွားပြီးတော့ရှင်မီပန်းနသာတွေနဲ့သွားပြီးတော့ပူဇော်ကြတယ်တဲ့အဲ့ဒီကုသိုလ်လေးတစ်ခုတော့နတ်ပြည်မှာလုပ်လို့ရတယ်တဲ့ဒါတောင်မှတော့ဘယေတိုင်ဒီကသူတော်ကောင်းထပ်ပါသွားမှာတဲ့ဘာထပ်ပါသွားမှာတဲ့သူတော်ကောင်းထပ်ပါသွားနတ်ပြည်ရောက်ရင်တော့နန္ဒဝဥယျာဉ်ပေါက်ရောက်တာနဲ့အကုန်လုံးကုသိုလ်မေ့တတ်တယ်တဲ့ဘာဖြစ်လို့လဲနတ်စည်းစိမ်နတ်အာယုနတ်ကာမဂုဏ်ကတိတ်ကိုကောင်းလွန်အားကြီးလို့တဲ့တိတ်ကိုကောင်းလွန်အားကြီးလို့တဲ့ကဲအဲ့ဒါကဆူလာမဏိစေတီတော်ကြီးမှာရှင်မီးပန်းနေနဲ့လူဒန်းတဲ့ကုသိုလ်ကောင်းမှုတစ်ခုမျှော်လင့်ချက်လေးရှိတယ်တဲ့နောက်တစ်ခုဘယေတိုင်တစ်ခါတဲ့ခုနတော့ကဘုန်းကြီးပြောခဲ့တယ်သူဓမ္မာယုံဘာဓမ္မာယုံလဲအဲ့ဒီမှာတရားဝဲရှိတယ်တဲ့အဲ့ဒီမှာဘာရှိလဲတရားဝဲရှိပါတယ်အမြဲတမ်းမဟုတ်ဘူးတဲ့ဟောတရားဝဲတော့ရှိတယ်အမြဲတမ်းမဟုတ်ဘူးတဲ့အဲ့တော့သူဓမ္မာယုံကြီးပြောအောင်မယ်သူဓမ္မာယုံကြီးဆိုတာပြောလို့မကောအောင်ခန္ဓာကြီးကျယ်တယ်တဲ့ဓမ္မာယုံကြီးရဲ့အလဲကောင်းမှာပရိသတ်တရားဟောပလင်တစ်လုံးချထားတယ်တဲ့ဓမ္မာယုံကြီးရဲ့အလဲကောင်းမှာဘာချထိမြူကြီးမိုးထားတယ်တဲ့တရားဟောပလင်ကြီးရဲ့ဘေးပတ်ချလဲမှာတော့ယရဏမျိုးစုံစီချေထားတဲ့ထိုင်ကုန်တွေတန်းစီပြီးတော့ချထားတယ်တဲ့ပလင်ကြီးကအလဲကောင်းမှာတရားဟောပလင်ကြီးရဲ့ဘဲဘက်ညာဘက်ဘေးမှာတခါတဲ့ထိုင်ကုန်တွေမျိုးစုံယရဏမျိုးစုံစီချေထားတဲ့ထိုင်ကုန်တွေချထားတယ်ဘာဖြစ်လို့ထိုင်ကုန်တွေချထားတော့အဲ့ဒီထိုင်ကုန်တွေမှာတရားမင်းကြီးထိုင်မဲ့တဲ့ပဇာပတိနမင်းကြီးထိုင်မဲ့တဲ့ဝရုဏနမင်းကြီးထိုင်မဲ့တဲ့ဣသာနနမင်းကြီးထိုင်မဲ့တဲ့အဲ့ဒီလိုနမင်းကြီးပြောရင်ဘယေတိုင်နမင်းကြီး33ပါးရှိတယ်နမင်းကြီးဘယ်နှပါ33ပါးအဲ့ဒီနမင်းကြီး33ပါးကအဲ့ဒီကလထိုင်မှာနေရာယူပြီးထိုင်ကြမယ်တဲ့ဟောနတ်ပြည်ရဲ့နတ်သမင်းဓမ္မယုံကြီးကိုကြည့်လိုက်ဘယေတိုင်အဲ့ဒီဓမ္မယုံကြီးရဲ့အနီးနားမှာပင်လေကတိပင်ကြီးရှိတယ်တဲ့ဘာရှိတယ်အဲ့ဒီပင်လေကတိပင်ကြီးကပွင့်တဲ့ကတိပန်းတွေကိုလေကတိုက်ပေးလိုက်တဲ့အခါကျတော့အဲ့ဒီလေနဲ့အတူတူအဲ့ဒီဓမ္မယုံကြီးတွေကိုပင်လေကတိပန်းတွေရောက်လာတယ်တဲ့ရောက်လာတော့ပင်လေကတိပန်းယနံမွေးထုံပြန့်ပြီးတော့အဲ့ဒီမှာတခါတည်းမွေးကြိုင်နေတဲ့အခါကျတော့အချိန်ကြတဲ့အခါကျတော့
Jamini ga. With the Taralo for it, Karu then you go I mota, Tamao shit to a video. The Yamina, Tamao shit to a video, Eddie. With the Taralo for it, Karu then you go Mola de Kajaro. The Radaya she did not the Velare. To the ground that Lubiga, to the ground that Padware, Boguri, Velare, Lubiga, Diana, Dware, Diana, Candware, a Kandashi Dware, Nadamina Daria, Karudin and Jaro, hey, Tamayunga knows on Navy, Tamayuga knows on Navy, the Yamini knows on Navy, Poino Dima. Tilajugani, Jezi, the Tomau, Kaudalo, over the Yaminiga, they are Hokanima, Bayadai, Karudemo de Any Karudeniga, Dudatana, the Mu logo. Poland Area Danjare, Kajaro, Tayana Jene, Nadamina Dari, Damayonego, when la vide, when la de Kama, Bedu, Tayaho, the lady, Taka, the Jamini, to go and horror. Taka Jaloshin, Yamapiga, Yamajidi of Senare. Eri Yamajigale, Tanin Mara, Yamalo Kore, Eri Yamaji Semiro, Taka, Tayahore. Amianamu, the Catalima Loda. The Nabi, Jawya lady, Naponile Meshiu, no, Gio Veda, Nabima, the Yaming, the Ali, the be the baby, the hour lady. Yamaminiga, the Ali, Kata, the be the beat the hour lady. Nabi Yaulo, Taya, Aya, O Namelo, same a good every day, Lubi, my China. So like Badarashinya, Naamia, Haya Dwajadi, Darashinya. Naamya Haya Dwajadi Siminada Yusaula Luga Nejadi Siminada Yusaula Luga Nejadi Dudama Dabim Taya Queen Hole Najadi Dudama Dabim Taya Queen Hole Najadi Tomia Lauda Kuduma Nama Yajadi Tomia Lauda Kuduma Nama Yajadi Kudu Kamu Bagaji Bedai Lubi di Tala Madaula Jade Kudu Kamu Jade Chima Lokan Silam Sibula Dajam Kudu Miamia Lo Payaga Bonyam Bakery Mabayeta Sedado Kudu Majane Kudu Kamu Yana the Lao Lo de Nabi Yawe Kudu made that day Padware Kudu Rama Medware Mabo Biome Mabo Biome Tedito the Jamini Bayeta I want to see the Chinese Siviro, a low machine, Poibio, a low machine, Nabima. The Uyan never do that. Era the Uyan what? Tell the Uyo, the Ghana Yaudoma. Oh, Namiaswa, Yao, make only the Kunga Majin, eh? Make on the Kung Majin. We never went iron of him, make one minimum model. Are you coming at the Arbora? Era Namiasa, make on Majin, Era Uyan when getting a top made a cover and so. Era Bayeda, we and them mowing Kema, not Uyama, not West Hemolo Lada, the Jamini. Chessi Louisella. Louisella Mido Miasa Viaji, Coromiago shouted, Bono Gido Mudo Miasa, Via, the Vido Migoli Taku baby, Siviale, two live shit, the Vido let Taku baby. Papilo Manak, Uyan, Wometana Nimulo. Era Duga Miasa Via, Basale, Bono Gido Mudo Miasa, Via. Then Kaya, Tana Koya, neighbor. Lulu Jojo, Ayobuna, and Yana, Semiado, Chinga, and Jizz, the Yao, the Vido, to Kalibe Hovia, Shishi Miology, Vedai. Kilida, Tana Kone, neighbor, go. Yahana Jiri, Yama Budwara, Eddie Yahana Jiriga, Batayachilu. Neighbor go Yama Budwara, and the Vido, Dodoli Hova, Soro.
မြတ်စွာဘုရားကလည်းအလိုက်သိတယ်ဘုရားသားရဲ့ဟဲ့တကားတော့တရားမင်းယဟန္တာဖြစ်မဲ့ယဟန်ကအလုံးစုံသောတရားတို့ကိုငါဥစ္စာလို့နှလုံးသွင်းခြင်းဆွဲလန်းခြင်းကမထိုက်လို့အဲ့ဒီလိုဟောတဲ့တရားကိုယဟန္တာဖြစ်မဲ့ပုဂ္ဂိုလ်ကနာကြားပြီးသားဖြစ်ရမယ်တဲ့ငါဥစ္စာဣတ္တမမဣတောဟမသမိနမေသောအတ္တဒါငါဒါဘုရားမရှိတယ်ငါပတိဒါဘုရားလည်းငါအဲ့ဒီလိုမဟုတ်ဘူးဆိုတဲ့တရားကိုနာကြားပြီးလို့ရှိရင်တဲ့ငါမဟုတ်ဘူးငါပစ္စည်းမဟုတ်ငါကိုမဟုတ်လို့ဆိုတဲ့တရားကိုနာကြားထားရမယ်နာကြားပြီးလို့ရှိရင်ခန္ဓာ၅ပါးဘယ်ဟာရူပခန္ဓာဝိညာဉ်ခန္ဓာသင်္ညေခန္ဓာသင်္ခါရဝိညာဉ်နဲ့ခန္ဓာ၅ပါးကိုသိအောင်ကြိုးစားပြီးလို့ရှိရင်အဲ့ဒီခန္ဓာ၅ပါးဟာပိစုပါဒနဲ့ခန္ဓာပြီးဒုက္ခဆိုတဲ့ဒုက္ခလို့သိအဲ့ဒီဒုက္ခတွေကိုသိပြီးလို့ရှိရင်နောက်ကနေပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာဉာဏ်၃ပါးဖြင့်ရှုရင်ဘာကိုမှမဆွဲလန်းတော့ပဲတဲ့နောက်ဆုံးယဟန္တာဖြစ်တယ်ဒီလောက်ပဲကြားတယ်ဘုန်းကြီးရွတ်သွားတာ9မိနစ်ပဲကြားတယ်တမပြန်သွားရတယ်ပြည်တယ်ပြန်သွားတော့မြတ်စွာဘုရားနဲ့တရားမင်းအမေးဖြေလုံနေတာကိုဖယားဘေးနာကအခန်းမှာနေနေတဲ့ရှင်မဟာမောက္ကလမထေရသူမြတ်ကကြားတော်မူသွားတယ်ဩမြတ်စွာဘုရားတရားမင်းကိုတရားဟောလိုက်တယ်ဒီတရားသိသိချာချာမှတ်သွားရလားမမှတ်သွားရလားငါသိအောင်လိုက်သွားအောင်မယ်ဆိုပြီးတော့အဲ့ဒါရှင်မမောက္ကလမထေရသူမြတ်ကဘေးတိုင်းတခါတည်းချက်ချင်းတာဝရိဏတက်သွားတာဝရိဏတက်သွားတော့တရားကသူ့ရင်ရောက်နေတာကိုရောက်နေတော့တရားကပါလေဥယျာဉ်နဲ့ဝင်ပြီးတော့ပျော်ဝဲစားနေတယ်နာသမီးနာသားတွေနဲ့ကခုံနေတော့ရှင်မမောက္ကလကြွတော်မူလာတဲ့နတ်လုံုံကြီးကတရင်သွားပြီးတော့တရားမင်းကြီးပြပါတဲ့ထွက်လာတာပေါ့ဟိုမနာသမီးတွေနဲ့ပျော်ပါနေတာရှင်းရှင်းပြောလို့ရှိရင်ဘေးတိုင်းဟိုလူစကားပြောလို့ရှိရင်အရဲတောင်းနေတဲ့လူဘုန်းကြီးနဲ့ပဲပင်တိုးသလိုပေါ့ခါရဟိုမှာတခါရဘာခွက်မှမသိပလင်းမဲ့ကြောင်နဲ့ထိုးမှမသိဒီလိုဖြစ်နေလို့ဖြစ်မှာပေါ့တရားမင်းလည်းဟိုမှာနတ်စည်းစိမ်ခံစားနေတဲ့အချိန်မှာရှင်မမောက္ကလကြွတော်တာတွေ့တော့မျက်နာကြီးหนีရဲပြီးတော့ရှင်ဘုရားကြွတော်မူလာတာဖေကြွပါဖေတခါတော့တရားမင်းခုနတုန်းကလူပြည်သိဆင်းသွားတယ်မို့လားဟုတ်ပါတယ်ဖေမြတ်စွာဘုရားကိုဘာသွားလို့တရားသွားမေးတာဖေဘာတရားဟောလိုက်လဲဖေဘာတရားဟောလိုက်လဲလို့ဖေဟောတဲ့တရားငါနာကျင်လွန်းလို့ပါရှင်မမောက္ကလန်ကဘုရားတဲ့တရားမင်းကိုမေးတော့တရားမင်းကဘုရားတဲ့မမှတ်မိတော့ဘူးတဲ့ကဲဘယ်လောက်ကြာလဲခုတက်ဝခုစေခုခေါ်တရားမှတ်မိတယ်တဲ့လားမှတ်မိတယ်တဲ့လားဘယ်သူမေ့တာလဲအဲ့ဒါပဲပြောချင်တာကအဲ့ဒါပဲဘုရားတဲ့နတ်အာယုံကာမဂုဏ်ဆိုတာလူပြည်ကအခုဆင်းပြီးတော့အခုတက်သွားအခုတရားမှတ်သွားတက်မှဆိုပြီးတော့နန္ဒဘုံဥယျာဉ်နဲ့လဲဝင်သွားတော့ဗာမေ့သွားတယ်အဲ့ဒါဗမာဖြစ်တာလဲနတ်ပြည်မှာဗမာဖြစ်တာလဲကဲဘုန်းကြီးတို့တရားတော်မတွေအခုဒီနေ့ခေါ်တဲ့တရားဗာတရားလဲဗါတဲ့မှတ်မိတယ်ပေါ့အဲ့ဒါလူပြည်ဘလို့မှတ်မိနေတာဘာလို့မှတ်မိနေတာလဲနတ်ပြည်ရောက်သွားရင်ဘာဖြစ်လဲမေ့မှာကြိတ်သေးတယ်ဘုရားသားကြီးမေ့မှာနတ်အာယုနတ်ကာမဂုဏ်ဆိုတာတော့အဲ့ဒီလိုတွေဘုရားသားကြီးအဲ့ဒါတပည့်တော်ရှက်နဲ့ဘုရားဘုရားသေးဗျာတဲ့ဘာဟောလဲမသိတော့ဘူးတဲ့အဲ့နဲ့ရှင်မောက္ကလန်ကဒီလောက်တော့မေ့တဲ့တခြားဒင်းတော့ငါအကြောင်းသိရအောင်ဆိုရှင်မောက္ကလန်ဘယ်နဲ့လုပ်တယ်လဲဘုရားသားတခါတည်းတရားမင်းနေတဲ့ဘုံမိတ်မှာပေါ့တက်သွားပြီးတော့ထုတ်ပြီးကတော့အချုံကိုတခါချေမနဲ့ညှပ်ပြီးလှုပ်ပြစ်တာအဲ့တော့နတ်ပြည်တပြည်လုံးတခါတည်းငရင်လှုပ်လို့လှုပ်တော့အမလီဘုရားအမလီဘုရားနတ်တရားမင်းကနတ်သမီးတို့အကုန်လုံးရှင်ဘုရားမလုပ်ပါနဲ့ဘုရားအဲ့ဒီမှာတရားမင်းတခါတည်းလက်ဖြတ်ပြီးတော့နောက်တော့လက်အောင်လုပ်တော့အမလီကြောက်လိုက်တာဘုရားစေတာအနိစ္စဒုက္ခအနတ္တအဲ့တော့မှလက္ခဏာညာ၃ပါးဟိုဘာညာ၃ပါးလဲအဲ့တော့မှရှင်ဘုရားကအနိစ္စဒုက္ခအနတ္တလက္ခဏာညာ၃ပါးမြင်အောင်ရှုရပါတယ်လို့ခေါ်တယ်ဆိုတော့မှဘုရားသားကြီးဒါရှင်မောက္ကလန်လုတ်ပြလို့တတိပေးလို့တို့ကြရှင်မောက္ကလန်လည်းမရှိတော့ဘူးဘုရားသားနတ်ပြည်ရောက်သွားရင်အကုန်မေ့မှာတိုင်းဒီတော့ဘုရားသားကြီးတရားကောင်းစဉ်ပါတယ်လေတို့ဘုရားသားကြီးနတ်ပြည်သွားခြင်းသေးလား
တ်တော့ကြာနတ်ပြည်ရဲ့အာယုံကာမဂုဏ်ဆိုတာတရားကိုမေ့လောက်အောင်ပဲမှိုက်တိုက်တတ်တယ်တဲ့ကဲဘိဒရေဘုန်းကြီးတို့30ပုံပြောကြစို့ဗြဟ္မပြည်ကတော့ဘုန်းကြီးတို့ဘယ်လုံးမှမရောက်နိုင်ဘူးဘာလို့ဇံရမှဗြဟ္မဖြစ်တာဟုတ်ဘာရမှလဲဘုန်းကြီးတို့ဘိဒဇံရတယ်ဆိုတာရှင်းရှင်းနားလည်အောင်ပြောရင်ကောင်းငင်ပြန်နိုင်ရင်ဇံရတယ်ဘာပြန်နိုင်ရင်တို့ဘိဒကြီးကောင်းငင်ပြန်နိုင်သလားမပြန်နိုင်ဗြဟ္မပြည်မရောက်ဘူးကွယ်ဘယ်မရောက်ဘူးလဲဗြဟ္မပြည်မရောက်ဘူးထားလိုက်တော့ဗြဟ္မတို့နဲ့ကိုဆိုင်ကောမဆိုင်တာဗြဟ္မပြည်ကိုမရောက်တော့ဖယ်လိုက်တော့ငရဲတလိษံပိဋ္ဌအတူတကအပယ်လေးပုံကိုသွားခြင်းသလားဖယ်လိုက်ပါလူပြည်နဲ့နတ်ပြည်ပဲကြံတယ်ဘာနဲ့လဲတို့ယဟန္တာမဖြစ်သေးလို့နိဗ္ဗာန်လည်းမရောက်သေးဘူးလေနိဗ္ဗာန်ရောက်မှာလားဗြဟ္မပြည်ကြတော့လေကိုနဲ့မတန်လို့ဟုတ်တယ်လေဇာမမရတော့ဗြဟ္မပြည်ကိုဗြဟ္မာမဖြစ်တော့ဘူးတိတ်တယ်မရေးတဲ့ငရဲတလိษံပိဋ္ဌာသူတကယ်ဆိုတဲ့အပယ်လေးပုံလည်းပဲမသွားခြင်းဘူးကိုအဲ့တော့ဘုန်းကြီးတို့စဉ်းစားရမှာကတရားကိုကစဉ်းစားဖို့တော့လိုနေပြီတဲ့တရားကပါတဲ့တော့စဉ်းစားဖို့တော့လိုနေပါကဲတို့သွားစရာဘယ်နှခုပဲရှိတယ်ဘယ်သွားမလဲစဉ်းစားဒါပဲတရားပြီးပြီဒါပဲပြည့်တယ်ကြိုက်တာစဉ်းစားဘယ်သွားမလဲကိုယ့်ကိုစဉ်းစားနေငါသေးရင်နတ်ပြည်သွားမလားလူပြည်ပြန်လာမလားနတ်ပြည်သွားမလားလူပြည်ပြန်နတ်ပြည်သွားရင်လည်းပဲနတ်သမီးတွေကလှုပ်လို့ငါဥပုပ်ကျိုးမှာပုတိပုဒ္ဒလှုပ်ပါလေတရားမင်းတော်လူပြည်စီဥပုပ်ဆောက်ရတယ်ဆိုတာကိုဟုတ်တယ်မို့လားတော့ကြနတ်ပြည်ရောက်လို့နတ်လူမျိုးကြီးဖြစ်နေတယ်စောင်းကြီးကြိုက်ပြီးစောင်းကြီးပိုက်ပြီးတော့ဘယ်နတ်သမီးလူမျိုးလိုက်လှည့်နေမှာတော့ဒါတွေကရှိသေးတာကိုတကယ်အဖြစ်ပဲတွေပြည့်တဲ့နတ်ပြည်မှာတကယ်ဖြစ်တဲ့အဖြစ်ပဲမှတ်တမ်းနေပဲအဲ့တော့ကုသိုလ်ကောင်းမှုကြပါတော့လည်းပဲဟိုးဖခင်ကလည်းဖူးစရာဒီတဆူလည်းရှိတယ်နော်ဒါကြောင့်ဗြဟ္မဘုံနဲ့လည်းဘုံချင်းမတူပဲလူတို့ပြေနတ်ပြည်နဲ့ဘခိုးမလဲနိုင်ဘူးလဲနိုင်လားဘခိုးမှာဖခင်မနဲ့သူရှိလေ58စုအများကြီးလေရမတုံနဲ့58စုဘယ်လောက်ရှိလဲကတိကဆရာကြီးဥဒ္ဒတ်တဲ့သမိုင်းကတိကဆရာကြီးဥဒ္ဒတ်တဲ့ရေးထားတာဖခင်58စုသမိုင်းတဲ့ဘခိုးမှာဖခင်58စုရှိတယ်ဘယ်နှစုရှိလဲအဲ့ဒါဖရာသမိုင်းအကြောင်းဥပုပ်တပတ်တပတ်ဟောရင်58ပတ်ဟောရမှာ58စုရှိတယ်ဘကုန်းမှာထားလိုက်တော့အဲ့ဒါတရားရှည်သွားပြီဘုန်းကြီးဗာပြောရင်လည်းစဉ်းစားဖို့လိုပြီဘာဖို့လိုလဲစဉ်းစားဖို့လိုပါဖရာလေးတဆူပဲရှိတယ်အဲ့ဒီဖရာတဆူတော်မှကြံ့ကြံ့ဖာမှာပရိသတ်ဒီကသူတော်ကောင်းထပ်ပါသွားတဲ့နတ်သမီးနတ်သားမှသွားပြီးတော့ဖရာနာသွားပြီးတော့အဲ့ဒီဖရာဆွဲတော်ကိတ်ဝတ်တော်မူတယ်ဘုရားအလောင်းတော်ဆံတော်ကဲဝတ်တော်မူတဲ့ဒီမြစီတီကြီးမှာသွားပြီးတော့ရှင်မီလေးပန်းလေးပူဇော်ပြီးတော့ဒီလိုပဲနေကြရတယ်တဲ့တရားမွဲကလည်းနေ့တိုင်းမရှိဘူးတဲ့ညတိုင်းမရှိဘူးတဲ့တစ်ခါမှလှုပ်တာတဲ့လှုပ်တော့လည်းပဲဟောတဲ့ဓမ္မဂတိကဘုန်းကြီးမဟုတ်ဘူးတရားမင်းနဲ့ဗြဟ္မာမင်းဒါပဲဟောတယ်သူတို့ဟောတော့လေတရားကိုဒီလိုလိပ်ပတ်လေအရှိကြီးပြောနေတာမဟုတ်ဂါထာလေးတပုတ်ရွတ်ပြီးတော့ယေဓမဟိတုပပဝတေတာဟိတုတထာကတော့ပြီးပြီတာရုခေါ်ဘာလဲနားမလဲဒါပဲဘိယသနတ်ပြည်မှာစဉ်းစားတော့ဘိယသရေဘယ်သွားမလဲသူတို့အဖြေကိုမထွက်ဘူးသူတို့ကသူတို့နှစ်ခုပဲရှိတယ်ဘယ်နှခုရှိလဲဘယ်ပြည်နဲ့ဘယ်ပြည်နှစ်ခုလုံးသွားကြည့်လို့မရတစ်ခုကိုရွေးရမှာဘယ်ကိုရွေးရမှာလဲစဉ်းစားတော့ဘာလဲဘိယသစဉ်းစားနေ့လေစောစားပြီးနှစ်ဖူးပေါ်လက်တင်စဉ်းစားရှမ်းပြည်ဘုန်းကြီးတော်ဟောသွားပြီနတ်ပြည်ကဓာရီရှိတယ်ပြောတယ်ငါနတ်ပြည်သွားရကောင်းမလားစဉ်းစားဘုရားငါလူပြည်ပြန်လာရကောင်းမလားဟောလူပြည်ပြန်လာရမယ်ဆိုရင်လည်းပဲတဲ့လာတော့ပြောတော့မယ်လူပြည်ပြန်လာရမယ်ဆိုရင်လည်းပဲဘုန်းကြီးတို့တောင်ပြုတ်မှာခံနိုင်အောင်ဆိုတော့ဘုရားကြီးကတော့လူပြည်မှာလူဖြစ်ရကြို့နတ်ရမယ်အကြောင်းတရား၄ပါးရှိတယ်တဲ့ဘယ်နှပါးရှိတယ်၄ပါးပါဗျာတစ်ဖရာသာသနာနဲ့ပြန်ကြုံရမယ်တဲ့ဘာနဲ့ကြုံရမယ်တဲ့လောကရှိနေတဲ့လူတွေအကုန်လုံးမဟုတ်တာတောင်မှ၄ပုံပုံရင်၃ပုံကလူသူတော်ကောင်းတွေဖြစ်နေရမယ်တဲ့နှစ်သုံးကိုဝင်စားမဲ့မိဘနှစ်ပါး
ကိုတော်မဲ့ဆွေမျိုးကိုပေါင်းသိမဲ့တငယ်ချင်းမိတ်ဆွေတွေဟာလည်းပဲတူတော်ခေါင်းတွေဖြစ်နေရမယ်တဲ့။ဘာတွေဖြစ်နေရမလဲ။နံပါတ်4အလွန်မဆင်းရဲသောမိဘဝမ်းထဲမှာလည်းဝင်စားနိုင်ရမယ်တဲ့။တိတ်ဆင်းရဲနေရင်ပြည့်တဲ့ကုသိုလ်မလုပ်နိုင်ဘူး။တိတ်ဆင်းရဲနေပါမလုပ်နိုင်ဘူးလေ။ကုသိုလ်မလုပ်နိုင်ဘူး။အဲ့ဒါမဟာကန္တယုံဆရာတော်ဘုရားကြီးပြတဲ့အချက်၄ချက်ပြည့်တဲ့။အဲ့တော့ဘုန်းကြီးတို့နောက်တစ်ချိန်မှာလူပြည်လူလောကကိုပြန်ပြီးတော့လာမယ်ဆိုရင်တိသာသနာနဲ့တွေ့ရမယ်။တွေ့မှလူဖြစ်ကျွတ်တော့မယ်တဲ့။နှစ်လူအကုန်လုံးမဟုတ်တာတောင်မှလူ၄ပုံပေါ်ရင်၃ပုံကသူတော်ကောင်းဆိုတော့အခုကပြောင်းပြန်ဖြစ်နေတယ်မရေးတိုက်လူ၄ပုံပေါ်ရင်တစ်ပုံပဲသူတော်ကောင်းရှိတော့တယ်၃ပုံကလူယုံမာတွေဖြစ်နေပြီ၃ပုံကဘာတွေဖြစ်နေပြီလဲ၃ပုံကလူယုံမာတွေဖြစ်နေပြီနောက်တစ်ခုကိုဝင်စားမဲ့မိဘသူတော်ကောင်းစိတ်ဓာတ်ရှိရမယ်တဲ့။ဘာစိတ်ဓာတ်ရှိရမလဲတဲ့။အဲ့ဒါလည်းတော်တော်အရေးကြီးတယ်။ဘုန်းကြီးတို့ပြန်ဝင်စားမဲ့မိဘတွေဟာနောက်သူတော်ကောင်းစိတ်ဓာတ်ရှိပါတော့မလားကြည့်ရအောင်ဘုန်းကြီးတို့ပြေးတယ်။ဘုန်းကြီးတို့သိမထင်တော့ဘာလို့မထင်တော့ဆိုတဲ့အခါကျတော့အခုဒီအင်တာနက်တွေဘာတွေညာတွေမှာပေါ်နေတယ်။ကလေးတွေမွေးပြီးတော့လမ်းမှာပစ်ထားခဲ့တယ်မွေးကင်းသားကလေးတွေပစ်ထားခဲ့တယ်မိဘကလည်းမိဘစိတ်မရှိတော့ဘူးရှိသေးလားမရှိပါဘူးဗျာ။အိုးစမတောင်မှာမွေးကင်းသားကလေးတွေမွေးထားတာဘုန်းကြီးကလူအလုပ်တွေဘုန်းကြီးလုပ်နေရဘူးကလေးတွေလာပေးတာလာပစ်တာနော်စဉ်းစားတော့ဘုန်းကြီးတို့ပြန်ဝင်စားမဲ့ဘုန်းကြီးတို့ရဲ့အမေတွေအဖေတွေဟာသူတော်ကောင်းစိတ်ဓာတ်ရှိပါတော့မလားမိဘစိတ်ရှိပါတော့မလားငါမွေးပြီးတော့လမ်းထဲမှာငါပြစ်ထားခဲ့မှာလားမိဘဟာဘုန်းကြီးကြောက်ပေါ့သွားထားတော့ဘုန်းကြီးကကောက်မွေးစားထားတော့ငါဘုန်းကြီးသားပြန်ဖြစ်နေဦးမှာလားဘာတွေမှလည်းမသိတော့ဘူးရေးတိုင်းစိတ်ထက်ပိုင်းနေညံ့လာပြီဘာတွေညံ့လာပြီအဲ့ဒီတော့တော်ပြီဒီလောက်ပြောရင်ဘုန်းကြီးတို့ပြည်သက်သဘောပေါက်ပြီဘုန်းကြီးတို့လူပြည်ပြန်လာပြန်တော့လည်းပဲခဏခေတ်လူငယ်တွေကြည့်ပြီးတော့ဘုန်းကြီးတခါပြောမှုတယ်ဩဒီကောင်ကငါအဖေတော်ပြသူ့ငါပြန်တော်ရရင်ဒုက္ခသူ့ကြည့်တော့ဒီမှာတက်တူးတွေထိုးရတာဒီမာတွေရောပေါင်မာတွေရောဘာတွေရှုပ်ချက်တွေကပြီးတော့သပင်တွေကလည်းဆေးတွေဆိုးထားတာဩဒါငါအဖေဟုတ်တယ်လေတော့ကနေအဖေလို့လိုက်ခေါ်ကြည့်တယ်ခေါ်လို့မထွက်ဘူးရေးတယ်သူ့ဘုန်းကြီးခေါ်လို့မထွက်အဖေလို့အမေလို့လိုက်ခေါ်ကြည့်တယ်ကလေးမလေးတွေကြည့်ပြန်တော့လည်းပဲဟလာဘေးချနန်ချက်တွေဝတ်ထားသပင်းတွေဆေးဆိုးတာတနေ့သူအလှပြနေတာနဲ့ကိုလှက်ကြည့်မှာမဟုတ်ဘူးစဉ်းစားတော့တရားကောင်းစဉ်ကိုကပါတယ်လေစဉ်းစားဖို့လိုနေပြီဘာဖို့လိုနေပြီလဲနည်းနည်းပါပါချောင်းချီလေးဝတ်ပါလားလို့သူ့ဘိုက်ထဲကိုပရိသတ်နေတယ်သူ့ဘုထိုက်ရကြနေရောကိုလည်းဘယ်လောက်ထဲမှာအနေကြမလို့စဉ်းစားကြည့်တာမရေးတာကြက်ပိတ်သိမ့်နေတဲ့ကောင်ကြီးတို့ကြိုးချီထားတာမှရော့ရင်ရော့အောင်ပဲတခါလေဟာဝင်စားဖို့ဆိုတာလူပြည်ပြန်လာလဲသိချင်တယ်မကောင်းဘူးကောင်းလားစဉ်းစားပါတော့ကြဘယ်နာမှလူသားပဲအခုလူများပရိသတ်ရဲ့ကြက်ကလေးငှက်ကလေးတတ်တယ်လို့တတ်ပြနေကြတာခေကြီးကလူရှုံးမှာကလူကို၄ပုံပုံရင်ပရိသတ်၃ပုံကလူယုံမှာဖြစ်နေပြီ၃ပုံမှာဖြစ်နေပြီလေတပုံမဲ့သူတော်ကောင်းရှိတော့တယ်လူပြည်ပြန်လာတော့လည်းပဲခန္ဓာကိုယ်ဆိုတော့မြတ်ကြီးပြောတယ်ဟာလူပြည်ပြန်လာလည်းပဲအခြေအနေသိမကောင်းဘူးတဲ့ဘာလို့အခြေအနေမကောင်းလို့ဆိုတဲ့အခါကျတော့ဒီမိဘကိုစားကြည့်တယ်ခန္ဓာကိုယ်ဆိုတော့ကြီးကမိဘကိုစားကြည့်တယ်ဘုန်းကြီးတို့ကြည့်တယ်မိဘကြည့်လိုက်လေမိဘပြန်တော်ရမှာခဏခေတ်လူငယ်တွေဒီနောက်တစ်ချိန်လူကြီးနောက်တစ်ချိန်လူကြီးသူတို့မိခင်ဖခင်တွေဖြစ်မယ်ဘုန်းကြီးတို့ကလည်းအသေးသူတို့ကလည်းလင်ယူကြမရယူကြဟာတို့အတော်ပဲဝင်စားရုံမသူတို့ဘိုက်ထဲဒါပဲရှိတော့တယ်မရေးတာတခြားသွားဝင်စားဖို့စိတ်မကူနဲ့သူတို့ဘိုက်ထဲတော့ဝင်စားရတော့မှာသူတို့မိုက်တဲ့ဝင်သားပြီဆိုတဲ့ကသူတို့အမေဖေတော်ပါပြီသူတို့အမေတော်တော့ငါမွေးပြီးတော့ပဲပြစ်ထားခဲ့မှာလားဟဲ့လားဒီလိုတွေမရေးတာတော့ဒီလောက်ပြောရင်ဘုန်းကြီးတို့ပြတဲ့ message ကြီးနားကြီးပဲကွယ်အခုခေတ်လို့ခါတဲ့တလင်တမရဆက်နေလည်းမဟုတ်ဘူးအိုအောင်မင်းအောင်ပေါင်းတဲ့ဟာလည်းမဟုတ်ဘူးနောင်ဖြစ်လာပဲအရေးတွေကစဉ်းစားကြည့်လို့ရင်လေးတရားကြီးပဲအဲ့တော့လူပြည်ပြန်လာတော့လည်းပဲအခြေအနေကမသိပြီးတော့7နာရီထိုးပြီးဒါပဲရှိတော့မတတ်နိုင်တရားကောင်းစင်ပါလေပြီးစဉ်းစားကြဖယ်သွားမယ်စဉ်းစားနေတယ်အဲ့တော့ဆရာတော်ကြီးကအားပေးပါတယ်
နတ်ပြည်လည်းမသွားနဲ့တဲ့နတ်စည်းတွေအောင်ကာမဂုဏ်တွေရှုပ်တယ်တဲ့လူပြည်ပြန်လာတဲ့အခြေအနေသိမကောင်းတော့ဘူးတဲ့ဆိုတော့ဘာလုပ်လဲတရားတာအာထုတ်ကြတဲ့အပြတ်အတတ်တာအာထုတ်သွားတဲ့ဘာလဲဘယေသားတရားအပြတ်တတ်တာအာထုတ်သွားဒါကြောင့်ရှေ့ကရေးခဲ့တာဘေးပွဲကြုံဘေးပွဲကြုံဧသက်တုံကိုစီကုတ်ပါလို့အာထုတ်တဲ့သာအာထုတ်တဲ့သာတို့ဘာကိုဘယ်တော့ဘာလို့နဲ့ဘယ်တော့ဘာလို့နဲ့နောင်ရီကိုမျောခေါ်လင့်လို့ဘာဝနာသိခေါင်လွဲ့နဲ့ဖြင်းပင်အများတဲ့ရှေ့ကစတော်ကြီးတွေကပေးတဲ့အနာဂတ်ကိုကြည့်ပြီးတော့အနာဂတ်အရေးရင်လေးကြတယ်သာသနာလည်းဒီတိုင်းပဲဒါကြောင့်ခန္ဓာအောင်စတော်ဘုရားကြီးတို့များဘုန်းကြီးရှိစေခြင်းလိုက်တာအနာဂတ်သာသနာရေးဆိုပြီးတော့လွန်ခဲ့တဲ့အနှစ်40 50တဲ့ကအနာဂတ်သာသနာတော်ကြီးကိုတခါတည်းရေးသွားတာသာသနာတော်မှာဘာတွေဖြစ်မလဲပြောတဲ့တိုင်းဖြစ်တာတော့ရောမှာကိုရင်မရှိတော့တော့ရကကိုရင်တဲမလိုက်မြို့စာတနိုင်ကိုရင်မရှိတော့မြို့စာတနိုင်ကိုရင်မရှိရဟန္တာကမရှိတော့သာသနာဟာဘိတဲ့ရုပ်ပိုင်းဆိုင်ရာတွေတအားတိုးတက်တယ်ဘယ်เจ้าသွားကြီးခေါ်တယ်ကြီးတွေကြာနေဆောက်ထားတာတုံတာတိုက်ကြီးတွေလေးတာတိုက်ကြီးတွေရေပန်းနေတဲ့ဥယျာဉ်ချမ်းနေတဲ့ခန္ဓာလိုက်တာသံဃာအင်အားတွေကြသွားပြီဘိသားရေတောမှာသံဃာတွေမလာတော့ဘူးတဲ့မြို့ဘုန်းကြီးဘယ်သူမှမြို့သားဘယ်သူမှသင်္ကန်းမဟုတ်ဘူးဘုန်းကြီးမှတည်းအကုန်လုံးတော်သားတွေကြီးတော့အကုန်လာကြတာကြီးပဲတော့မှတန်ခါမမွေးနိုင်တော့တယ်တလောကဝါပစုကင်းကဘုန်းကြီးလမ်းတောင်းတယ်ဟိုတိုက်ပတိုင်းပဲကိုရှာတော်ဗျာခါတိုင်းဆိုလေးကိုရင်လေးတွေ10ပါးပို့15ပါးပို့လာပို့တယ်ဒီနေ့တန်ခါလာမပို့တယ်ဖုံးတယ်ပြီးလမ်းတောင်းတယ်ဘုန်းကြီးဗျာလို့ကိုရင်เจ้าမှာကိုရင်လေး10ပါးတည်းရှိလို့ကိုရင်ရှိပို့ပါအောင်ဆိုတော့ကိုတော်ရေးတဲ့ဆိုင်ပုံနဲ့တပည့်တော်ပဲရှိတော့တယ်တဲ့เจ้าမှာလည်းတဲ့ကားဘယ်လောက်ရှားသွားတော့ဆိုဆိုင်ပုံနဲ့ဘုန်းကြီးပဲကြံတယ်တဲ့ရှားလာပြီဘယေသားရဲ့တန်ခါကလည်းပဲအဲ့ဒါဘယ်နဲ့လုံးကြမလဲမသိဘူးအနာဂတ်သာသနာရေးဘက်ကလက်ကြီးတော့လည်းပဲအခြေအနေသိမကောင်းဘူးဘာတွေတော့ဆိုတော့အဆောက်အဦတွေတော့တိုးတက်တယ်ဟာကြောင်းတွေဆောက်လိုက်ကြတာပေါ့နေဘက်လူကြီးကြောင်းတွေပိတ်တော့ခါဒီလိုတွေဖြစ်ကုန်တယ်အဲ့ဒါထားအဲ့တော့ဘုန်းကြီးတရားရှင်းသွားပြီအဲ့တော့တို့ပဲဘုန်းကြီးလည်းစဉ်းစားနေတာပဲငါသေတော့မှသေလူပြည်ပြန်လာမလားအခြေအနေသိမကောင်းဘူးအဖေကလည်းတက်တူးတွေထိုးထားတယ်အမေကလည်းကြက်ပိတ်တရားဝတ်ထားတယ်ငါနဲ့သူတို့နဲ့အဆင်မပြေဘူးကိုကခန္ဓာကိုယ်ကြီးတာဟုတ်ခန္ဓာကိုယ်ကြီးတဲ့ဘုန်းကြီးသူ့ဘိုက်ထဲဝယ်သားရင်သူစကတ်ကြီးကစကတ်ကတင်းနေအောင်ဝတ်တာအောင်ဒီစကတ်ကသိတယ်အဲ့တော့သူစကတ်တင်းနေကိုထက်မှသက်ရှူကြမှာပဲပဲရေးတာအမေရဲ့လျှော့ပါအောင်လို့ပြောလဲသူကြားမှာမဟုတ်ဘူးဒီကောင်မသူလှုပ်ချင်တာလှုပ်ပါအဲ့တော့ပြောရင်ပြောနေတရားဘေးထွက်သွားမယ်တော်ယူပြောတော့အဲ့တော့ခန္ဓာယုံဆရာဘုရားကြီးပြောသလိုပဲဘယေသားရင်နော်အဲ့ဒါတတ်နိုင်ရင်တော့အပြတ်တာကြိုးစားသွားလိုက်ကြတော့တဲ့ကဲဘယေသားရင်ဒီနေ့ခေါ်တဲ့တရားသည်စေသားဖို့တော့လိုနေပြီဗါတဲ့တော့စေသားဖို့တော့လိုနေပြီဒါကြောင့်ဆရာဘုရားကြီးများပြောတဲ့အကောင်းဆုံးကတရားလို့အထုတ်ပြီးတော့မြန်ဘဝစာသိမ့်မှာအေးမယ်ဒါကြောင့်စဉ်းစားဖို့တော့လိုနေပြီစဉ်းစားပါငါတို့ဘယ်လမ်းကဘယ်စခန်းနဲ့ဘယ်ပန်းနဲ့ဘယ်ကိုသွားမယ်ဆိုတာသွားဖို့လည်းနီးလာပြန်ပြီတဲ့တစ်ခါကျွတ်တော့တစ်နှစ်ကုန်ပြန်ပြီအသက်တွေကြီးလာပြန်ပြီတင်းချိုင်းကိုသွားနေပြီဘယ်ပန်းနဲ့ဘယ်လမ်းနဲ့ဘယ်စခန်းနဲ့ဘယ်ကိုမြန်းလို့နတ်ပြည်သွားနေရကောင်းမလားနတ်ပြည်သွားနေဆူလာမဏိစီရီကြီးနာပဲသွားပြီးတော့ဘုရားဖူးနေရကောင်းမလားတရားမင်းကြီးဟောတယ်တရားမင်းကြီးဟောတယ်တရားပဲနားရင်ကောင်းမလားလူပြည်ပြန်လာပြီးတော့ပဲအမေတို့ဖေတို့ဖိုက်ထဲမှာဝင်သားရကောင်းမလားမသိဘူးစဉ်းစားဖို့တော့လိုနေပြီဒါကြောင့်ဆရာတော်ကြီးများမိန့်တော်မူတဲ့အတိုင်းတရားလို့အထုတ်ပြီးတော့မြန်ဘဝစသိအောင်လို့နှိုးဆော်ထားတဲ့နှိုးဆော်တာကြပြလေးတစ်ပုဒ်ဆိုပြီးတော့တရားဝဲသိလိုက်ကြသို့ကိုင်းလိုက်ဆိုပါကိလေသာအညေယုတ်ကိုအမြဲပြုတ်အောင်တိုက်ဖို့တော်ပြီဗုဒ္ဓမြတ်စွာကြံခံဓမ္မနဲ့လမ်းမှန်အရချီတက်မည်တတိပဋ္ဌာန်အမတ်တရားနဲ့ယုံနာနှစ်ပါးသိနိုင်သည်ဒါကြောင့်တရားအမြိုက်ကိုအားဆိုင်ကျင့်တော်မည်ကိလေသာအညေယုတ်ကို
အမြင်ပြုတ်အောင်တိုက်ဖို့တော်ပြီဗုဒ္ဓမြတ်စွာကျမ်းဂန်ဓမ္မနဲ့လမ်းမှန်အရာချီတက်မည်တတိပဋ္ဌာန်အမတ်တရားနဲ့ယုံနာနှစ်ပါးသိနိုင်သည်ဒါကြောင့်တရားအမြိုက်ကိုအားဆိုင်ကျင့်တော်မူဒေတိတော်မေအယံဓမ္မောဗုဒ္ဓေနာခိစ္ဆာဘာတိတောဒေနသာဘေဒုက္ခယန္တုဇနာအိဋ္ဌသမင်္ဂိနောဗုဒ္ဓေနအရဟံတစုတယံဘူကိုင်းတုနိုင်မမြင်ခောဓမ္မဘုရားရှင်သည်အခိစ္ဆာဘာတိတောထံကရိုင်းပယပြပြသာသာထိကယုဆိုရဟောကြားအပ်သောအယံဓမ္မောစဉ်းစားဖို့တော့လိုနေပြီလို့အမည်ပေးထားတဲ့ဓမ္မကထာဒေသနာတော်မြတ်ကိုမေမယံငါသည်ဒေတိတော်တို့တက္ကဒကမတွေသိစေမှတ်စေချင့်ကြံနိုင်ကြပါစေဤအနေဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေပြီတေနထို့သောစေဘုဓမ္မဒါနဓမ္မသဝနာဘာဝနာမယပုံညကရိယာကုသိုလ်ထူးကြောင့်တပင်ကျွဲ့မဲ့ဥသုံးလုံးသုံးကုန်သောဇဏတရားနာရောက်လာပေါင်းများစွာတို့သည်အိဋ္ဌသမင်္ဂိနောမိမိတို့အသည်အလိုရှိရာတောင်းတအပ်သောအိဋ္ဌမင်္ဂလာကျက်တဲ့ပြပြတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယန္တုယနေ့ကသာနိဗ္ဗာန်ရောက်ကြသည့်ဘဝတိုင်အောင်စိတ်ရွှင်လန်း၍ကြံကြံမာချမ်းချမ်းသာရှိတော်မူနိုင်ကြပါစေကုန်သတည်းဧသက်သောချအမြဝေလိုက်ကြသောအလုံးလိုက်ဆိုမဲ့ဣဒံမေပုံညာနိဗ္ဗာနတဒုစယောဟောတုရှင်ဖျားပြီးတော်များသည်ကံကို၎င်းကံဤကျိုးတရားကို၎င်းယုံကြည်ကြပါကုန်သည်ဖြစ်၍တရဏဂုံသုံးပါးနှင့်၈ပါးသောသီလတော်မြတ်တို့ကိုကျင့်သုံးခံယူဆောက်တည်ပြီးလျက်ချမ်းမြေရိပ်မြဲကြောင်းတိုက်တွင်၌တည်သုံး၍နေကြကုန်သောသံဃာတော်ရှင်သူမြတ်တို့၏သီလကိုသမာဓိကိုပညာကုန်တို့ကိုအာယုံပြု၍အလှရှင်အသီးသီးတို့ကအာယုံစွမ်းနေစွမ်းနဝကမ္မစေဌာနအစရှိစီတို့ကိုစေတနာသုံးတံပြဋ္ဌာန်း၍လူရန်ကြပါကုန်၏အရှင်ဘုရားဒီကောင်းမှုတို့သည်တပည့်တော်တို့အတွက်မဉ္ဇဉ်ဘုံဉာဏ်ဘောဓိဉာဏ်ဤရာကြောင့်6ပါးကောင်းသည်ဖြစ်ပါစေသာအရှင်ဘုရားယနေ့ယခုပြုသမျှကုသလဤဘိုးဘာကကိုအနန္တဂိုင်ဝင်ယေရှုတော်ရှင်မိခင်ဖခင်ဆရာသခင်တို့အား၎င်းကိုစောင့်နှမသာထား၍နတ်မြတ်နတ်ကောင်းနာပေါင်းတို့အား၎င်းအတိတ်ဘဝကတော်ဆက်ခဲ့ကုန်သောမိဟောင်းဖာဟောင်းဘိုးဟောင်းဘွားဟောင်းဆွေဟောင်းမျိုးဟောင်းပုဂ္ဂိုလ်ပေါင်းတို့အား၎င်းယခုဘဝ၌တော်ဆက်၍ဝါတပါပြောင်းရွှေ့သွားကြကုန်သောဆွေမျိုးညီအကိုမောင်နှမမိတ်ဆွေသင်္ဃဟာအစရှိသောပုဂ္ဂိုလ်ပေါင်းတို့အား၎င်းရညာပါစေ
အမြဝေဤအလုံးစုံကုန်သောအဝေနေယဒုခိတဒုခိတတတဝါအနန္တတို့သည်ကုသိုလ်ရှင်ကောင်းမှုရှင်ဖြစ်ကြကုန်သောတပည့်တော်များဤပေဝေသောမြတ်ကိုရကြကုန်သည်ဖြစ်၍ဝမ်းမြောက်နှုမောသာဓုသာဓုဟုခေါ်ဆိုနိုင်သည်ဖြစ်ကြပါစေကုန်သော